ကိုယ်ဆိုင်မန္တလေးပေါ့နော်မန္တလေးဖွားနေပြီးတော့ကိုယ်စီပြီးတော့ဓမ္မဒါနာဓမ္မဆွေးနွေးပွဲအစီအစဉ်ကိုဒီနေ့စတဲ့ရည်မှာပြုလုပ်တဲ့ဓမ္မဒါနာပုသူပွဲပဲဖြစ်ပါတယ်ကျွန်တော်တို့မိသားစုဓမ္မဒါနာဆွေးနွေးပွဲဆိုပေမဲ့လည်းပဲအခမ်းအနားစီစဉ်တိုင်းပေါ့နော်ဆရာတော်များကိုကျေးဇူးတော်အပြင်ဘာဝထားတော်အပြင်ကျွန်တော်တို့ခန္ဓာကိုယ်နံပါတ်1မှာနမောတတနဲ့ဖွင့်နေခြင်း နံပါတ်1မှာဆရာတော်ဘုရားထံမှာဒီနေ့ကြွရောက်လာကြတဲ့ဓမ္မမိတ်ဆွေများမှာဒီကခံယူခြင်းစီစဉ်ပြီးတော့ဩဘာသာဆိုတဲ့ရှင်ပြရှိကိုခြင်းနဲ့အတူဆရာတော်များမှာဓမ္မဒေသနာတော်များဟောကြားခြင်းဓမ္မဆွေးနွေးပွဲအတွက်ဆရာတော်များမှာတိရစ္ဆာန်များမိတဲ့မိကုံဓမ္မမောင်မယ်များမိတဲ့မိကုံများကိုဖြေကြားခြင်းအစီအစဉ်နဲ့အတူဆက်လက်ပြီးတော့အစီအစဉ်အတိုင်းပဲကျွန်တော်တို့အဆက်တော်တူတန်းမှုဖြင့်ဆရာ
ကာယဝစီမနောချီရဖြင့်နမောတတသုံးကျင့်ယူစွာအယုံပြု၍ကာယဝစီမနောချီရဖြင့်နမောတတသုံးကျင့်ယူစွာကတစ္ဆာဓမ္မဘုရားသခင်အခမ်းအနားအာဖွင့်လည်လိုက်ကြပါအောင်သို့သူတော်ကောင်းပေါင်းတို့ခင်ဗျာ။နမောတတ ဒီဟုသောသိခါသုံးပါးနှင့်ပြည့်စုံသောဘုသောဆရာတော်အရှင်သူမြတ်ဖျားရှင်ရေကျွမ်းရောက်လာကြကုန်သောတရားချစ်ခင်ဓမ္မမိတ်ဆွေသူတော်စင်သူတော်ပေါင်းအပေါင်းတို့အားတရားမေတ္တာကရုဏာဖြင့်လောကဒုသာအပေါင်းတို့အမြဲတမ်းစောင့်တည်သင့်စောင့်တည်ထိုက်အပ်သောအင်္ဂါ၅ပါးနှင့်ပြည့်စုံသောငါးပါးသောတရားတော်မြတ်တို့ကိုချီးမြှင့်ပေးသနာတော်မူနိုင်ပါယံဆရာတော်ဘုရားကြီးခြေတော်ဆုံးကိုဥတိုင်၍ဖျားပြီးတော်မှာ တောင်းပန်လျှောက်ထားအပ်ပါသည်ဗျာဓမ္မဆင်မျိုးတော်အပေါင်းတို့ခင်ဗျာဆရာတော်ရှင်သူမြတ်ဖျားထံမှာအင်္ဂါ၅ပါးနှင့်ပြည့်စုံသောငါးပါးသောတိရတော်မြတ်တို့ကိုတောင်းခံဆောက်တည်နိုင်ရန်အလို့မှာဖျားယတနာတရားယတနာတန်ခါယတနာတိဟုသောယတနာမြတ်သုံးပါးနှင့်မိဘဆရာသမားတို့၏ကျေးဇူးတော်အစုံအလုံးစုံသောဂုဏ်တော်များကိုကြီးညိုစွာအာရုံပြု၍ဩဘာသာပရောဂျုံချေယုတိမြတ်လို မင်းရဲ့ချိုးကချစ်ခိုးပူဇော်ကြပါကုန်စို့ဩဘာသာဩဘာသာဩဘာသာကာယရေ
是父母说父母们说不到亚洲那个上卡罗瓦高木古都跟西子拿度叫阿里塔比塔亚马克的金罗尼将地巴皮月秘密的路西安当的阿多斯罗地这是阿亚亚亚比瓦金给多多隆多瓦的比松亚比利ဘဘုံနိဗ္ဗာန်သို့ရောက်ကြောင်းအကျဉ်းကောင်းကိုမြတ်ဘုရားနိုင်ပြီးခြင်းချင်းသူ့ကိုအထုတ်နိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေ။သုသာအထုတ်ပါရှင်ဗျာ။ဘာဗန္ဒီ။ဘာဗန္ဒီ။ဣတရဏီနာတဟ။ဣတရဏီနာတဟ။ပိသတိလံ။ပိသတိလံ။ပမာတိယာမိ။ပမာတိယာမိ။ဒုတိယံပိ။ဒုတိယံပိ။ဘာဗန္ဒီ။ဘာဗန္ဒီ။ဣတရဏီနာတဟဣတရဏီနာတဟပိသတိလံပိသတိလံဗာတိယာမိဗာတိယာမိတတိယံပိတတိယံပိဘာဗန္ဒီဘာဗန္ဒီဣတရဏီနာတဟဣတရဏီနာတဟပိသတိလံပိသတိလံဗာတိယာမိဗာတိယာမိရှင်ဖယားရှင်ဖယားဘာတိတော်တို့သည်ယာတိတော်တို့သည်ပရဏဂုံသုံးပါးနှင့်တကွာသာတိလံဓမ္မံသာဓုကံကရုံကတဝအပမဒေနာတိလံတပါတိထာဆရာတော်များထံ၌ဒီတော်ခိုင်းခြင်းသို့စောင့်တည်ပြီးစီသည်ဟောခန္ဓာစီစဉ်နံပါတ်3ညာဆရာတော်များဓမ္မအာလောကဓမ္မဆွေတော်မျိုးတို့၏ကိုစားတရားတော်တို့ကြောင့်ဖြစ်ဖြင့်တောင်းလျှောက်ခြင်းစီစဉ်နေဖြစ်ပါလေဒီရသမာဓိပညာပြီဟုသောသိခါသောဘာနှင့်ပြည့်စုံတော်မူသောဆရာတော်အရှင်သူမြတ်ဗျာယနေ့ကြွရောက်လာကြကုန်သောဓမ္မဆွေမျိုးတော်အပေါင်းတို့အားဆရာတော်အရှင်သူမြတ်ဗျာဤနှလုံးသားအတွင်း၌ကင်းရောနေသည်ဓမ္မဒေသနာတရားတော်များထဲမှကောက်လို၍တပိသားတာဝကတို့ဖြင့်တင့်လျော်မြည်ဆူဆိုးမှဩဝါဒကထာတို့ဖြင့်မိန့်မှန်ဟောကြားပင်သနာတော်မူနိုင်ပါညာဖရာတပိတော်မှာဆရာတော်ဗျာဤခြေတော်ဆုံးကိုဥခိုက်၍တောင်းပန်ဦးတိုင်းပြောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဗျာ။သာဓုသာဓုသာဓု။ဒီနေ့ကြောက်ချီလာကြတဲ့ဓမ္မမိတ်ဆွေပရိသတ်များကိုသာသနာပြုခြင်းဝိနည်းတင်ဆိုတဲ့ကောင်းစဉ်နဲ့ဒီနေ့ဟောကြားပေးမှာဖြစ်ပါမယ်။သာသနာပြုခြင်းဝိနည်းတင်တရားကောင်းစဉ်ပါ။အပြင်လို့ဒီကောင်းစဉ်နဲ့ဟောရတာလဲဆိုတော့ဒီနေ့ခေတ်မှာသာသနာနှစ်ပေါင်း1560ကျော်လာခဲ့ပြီဖြစ်တယ်။ဒီတော့မြတ်စွာဘုရားရှင်ရဲ့မူလသာသနာတော်ကြီးဟာတက်တန်းတော်တော်ကြာလာခဲ့ပြီပေါ့ဘယ်ပြီးစီးမစိုးနှစ်ကြာလာခဲ့လို့ရှိရင်မူလအတိုင်းဖြစ်တော့ဟောင်းသွားတယ်ဆွေးသွားတယ်နှောင်းသွားတယ်ဒီတော့လူတွေဘာလို့ကြာလဲမင်းတိတ်နေစမပြန်လဲပြုပြင်ရထိမ့်သိမ်းရတော့ဆောက်ဆောက်အဲ့ဒီတည်းကဥစ္စလုံးမဆော်ဘရားရဲ့သာသနာတော်ပဲလက်တော်ကြားလာပြီဆိုတော့ဇိုရင်းမှုတွေပျက်စီးမှုတွေဆုံးရှုံးမှုတွေကအများကြီးပဲလို့ပြောတာ။ဘာတွေပျက်စီးနေတာလဲ။ဘာတွေဆုံးရှုံးနေတာလဲကြည့်လိုက်တော့ဘုရားတောင်းကံတွေပျက်စီးတာကိုပြောတာမဟုတ်ဘူးဈေးကြီးတွေပျက်စီးနေတာပြောတာမဟုတ်ဘူး။ဘုရားဘာသာတက္ကရာမတို့ရဲ့တန်တံမှာကျမ်းတန်ခါများဆရာလေးများရဲ့တန်တံမှာတိလာတွေပျက်စီးယူရင်းနေကြတယ်။တမာတိတွေပျက်စီးယူရင်းနေကြတယ်။ပညာတွေပျက်စီးယူရင်းနေကြတယ်။အဲ့ဒါပြောတာ။ကျောင်းတွေပြတ်တာကိုပြောနေတာမဟုတ်ဘူး။ဇေဒီမယားတွေပြတ်တာပြောနေတာမဟုတ်ဘူး။ဘုရ
နဘာသာဝင်တွေရဲ့ရေထဲမှာသီလပြည့်ပြည့်နေတယ်၊တမာတိပြည့်ပြည့်နေတယ်၊ပညာပြည့်ပြည့်နေတယ်။ဒါအယူအဆတွေတော့အယူဝါဒတွေပြည့်နေတယ်။အဲ့ဒါတွေကိုဥပစင်တို့မလိုပါဘူးလေ။ပြုပြင်ဖို့လိုအပ်တယ်။ဒီမှာနိုင်ငံရေးလို့ဝိဇိတနိုင်တဲ့ပုဂ္ဂိုလ်တွေကပေါ့ဒီဘန်ကောက်မှာလာပြီးတော့မက်ဒီကယ်ဆက်ကတည်းကလုပ်တဲ့ဆေးတွေကုသကြတယ်။ဥခန္ဓာကိုအိမ်ပျက်စီးနေတာကိုပြင်ကြတာလေ။ဥခန္ဓာကိုပျက်စီးနေတာကိုပြင်ဖို့တော့အရင်ဆုံးမလုပ်ပါနဲ့။မက်ဒီကယ်ချက်ကလုပ်ရတယ်။ဘယ်နေရာမှာပျက်စီးနေတာလဲ။ခန္ဓာကိုမကောင်းတာတော့သိချာပဲ။ပျက်စီးလို့မဝဘူး။မောနေ၊စားမဝင်လို့အိမ်မပြုတ်ဘူးရောဂါတွေလက်ခံပြနေတာ။ကြို့ဘယ်နေရာမှာမဖြစ်နေကြလဲသိဖို့တော့ချက်ကလုပ်ပါမယ်။နှလုံးကမကောင်းတာမှာအဆုတ်ကမကောင်းတာတော့ကမကောင်းတာလားဆက်ရအောင်လို့ဒီဘက်တင်တော့ဆက်ရမှာစပြီးတဲ့ခါကျမှပြည့်ထွက်လာတယ်ဒီတော့ကမကောင်းနှလုံးမကောင်းပြီးတော့ဘာလုပ်ရလဲသူနဲ့သက်ဆိုင်တဲ့ဇေဝရီခွဲစိတ်ကုသမှုလုပ်ရပြီလေဒီတိုင်းပဲဥစလို့နှစ်ပေါင်း1500တတဲကျော်လာခဲ့ပြီဖြစ်တဲ့ဒီသာသနာတော်ကြီးမှာအစည်းမှုတွေသိများပါမယ်ပေါ့နော်တိလာတွေပြည့်စည်တာတွေများတယ်တမာတိပြည့်ပညာတွေပြည့်စည်တာတွေများတယ်ကျွန်တော်ဒီကရကမာလေးလေးနဲ့ပါထောင်ကြည့်ပျက်စီးတာတွေများပါလေအဲ့ဒါတွေကိုဦးစင်းတို့ကလက်ပိုက်ကြည့်နေကြတော့ပါပါစဉ်းစားပါတော့ဒီကရကမာဒီခန္ဓာအိမ်လေးပျက်စီးယိုရင်းရင်တော်မှာမပြောကြဘူးပြည့်ပြည့်ချက်ကိုစူးစမ်းပါလေပြည့်ပြည့်ကြပါလေဒီလိုပဲဦးစင်းတို့သာသနာတော်ကြီးကိုပြည့်ပြည့်ရဖို့လိုအပ်ပါလေသစ္စာဗျာရှင်ရဲ့သာသနာရှိတော့ဒါကတော့ကုသိုလ်ဒါကတော့အကုသိုလ်ဒီလိုလုပ်ရင်အပင်လည်းသွားမယ်ဒီလိုလုပ်ရင်ခေါင်းရတုကလေးရောက်မယ်လို့တိခွင့်ရတယ်ဘုရားရဲ့ကျေးဇူးပဲဘုရားရှင်တို့ကိုယ်ပေါ်လာလို့ဥပဇင်တို့သီလတွေတမာတိတွေပညာတွေအထုခွင့်ရတယ်ဒီသာသနာတော်ကြီးသာမရှိတော့ဘူးသာသနာကွဲသွားမယ်ဆိုလို့ချင်းရယ်နော်သီလတမာတိပညာတွေကိုဖြည့်စည်းခွင့်ကျင့်သုံးခွင့်ရမှာမဟုတ်တော့ဘူးဒါကြောင့်ဥပဇင်တို့လွန်တန်ဖို့ကြီးမားတယ်ဒီသာသနာတော်ကြီးကိုမပြောက်ကွယ်စေသင့်ဘူးပေါ့နော်အလုံးကျိုးပေးတဲ့အကျိုးများတဲ့သာသနာတော်ကြီးကိုရဖို့အတွက်နောက်ကွယ်မှာမြတ်စွာဘုရားပေးဆက်ခဲ့တဲ့ဥစ္စာတွေအလုံးများတယ်လေအသိဉာဏ်နဲ့ကမ္ဘာတပိပါရမီဖြည့်ခဲ့တာလေအသိဉာဏ်နဲ့ကမ္ဘာတပိပါရမီဖြည့်ပြီးမှဒီသာသနာတော်ကိုရလာတာဒီတော့ဥစ္စာတရားတွေဘာတွေစဉ်းစားစမ်းအလောက်အရင်အနည်းများတဲ့သာသနာတော်ကိုအလွယ်တကူပဲအပြောင်းဆုံးခံခဲ့လာမခံခဲ့ဘူးလားပြောကြရမှာဟုတ်ဆရာသိပါဦးခင်ဗျာအရင်အပြောင်းဆုံးခံခဲ့ဒီတော့ဦးဇင်းတို့သာသနာတော်ကိုပြန်လည်ထိမ့်သိမ့်ဖို့ပြုပြင်ဖို့လိုအပ်လားမလိုအပ်ဘူးလားလိုအပ်ပါဘူးခင်ဗျာအေးအဲ့တော့ဦးဇင်းတို့ယောဂါချပွေရမှာပေါ့သာသနာတော်ဘာယောဂါဖြစ်နေတာလဲကြည့်လိုက်တော့ဩတွေ့ပြီတိလာတွေပြတ်နေတာတွေ့ပြီတမာတိတွေပြတ်နေတာပင်ခါတွေပြတ်နေတာဒါတွေကိုဦးဇင်းတို့ပြုပြင်ကြရမှာပေါ့ဘယ်ကစပြုပြင်ပါလဲကိုကိုကစပြုပြင်ရမှာအလုံးပြောဘယ်ကစပြုပြင်ရမှာလဲကိုကိုကစပြုပြင်ရမှာမိမိကိုကိုစပြုပြင်ရမှာမိမိကိုယ်ကိုစပြင်ရမှာယဟန်တော်ဖြစ်ရင်လည်းယဟန်တော်ကြီးကိုယ့်ရဲ့သီလတမာတိပညာတွေကိုစပြင်ရမယ်လူပုဂ္ဂိုလ်တွေဖြစ်ရင်လည်းလူပုဂ္ဂိုလ်များမိမိတို့ရဲ့သီလတမာတိပညာတွေကိုစပြင်ရမယ်အတ္တနာမေဝပထမပတိရူပေနိဝေတယေတဲ့ပြဿနာပညာဟောတယ်မိမိကိုယ်ကိုစပြင်ရမှာလေတော့တချို့ကသူများကိုပြင်ဖို့တိတ်အားတန်တာပဲလက်ညှိုးထိုးတဲ့သူများကိုဘသူဘလို့ဖြစ်တယ်ဘလို့ဖြစ်တယ်အဲ့လိုဆိုလို့ရှိရင်မဖြစ်နဲ့ပြောခင်ရမှာပေါ့သူများကိုပြောနေတဲ့သူကြတော့ဆိုတာမျိုးတွေပြောခင်ရမှာပေါ့ဒါကြောင့်ဦးဇင်းတို့သာသနာတော်ကိုပြည့်ပြည့်ချင်တဲ့ပုဂ္ဂိုလ်များဒီနံပါတ်1မိမိကိုယ်ကိုရည်ပြင်ရအောင်တော့ပုဂ္ဂိုလ်တရားပုဂ္ဂိုလ်များစပြင်ပါလေပေါ့နော်လူပုဂ္ဂိုလ်များဆိုရင်လည်းဒါအနည်းဆုံး၅ပါးတိလာတော့အောင်ကြိုးစားဒီမြတ်စွာဘုရားရှင်ရဲ့သာသနာတော်ကိုထောက်ပံ့ဖို့လိုအပ်တယ်။နော်သာသနာတော်ကိုထောက်ပံ့ဖို့လိုအပ်တယ်။ထောက်ပံ့တဲ့အခါမှာလည်းဥပဇင်းလိုမလိုအပ်ဘူးလေ။အဲဆက်ဆက်ထောက်ပံ့ဖို့လိုအပ်တယ်။ယဟန်တော်များကိုဘာဖြစ်လို့ထောက်ပံ့ဖို့လိုအပ်တာလဲဆိုတော့ဥပဇင်းတို့ယဟန်တော်များကိုသာသနာတော်မှာခေါ်တဲ့အသုံးတော်တစ်ခုရှိတယ်။နော်။သုံးလုံးတွေကတော့အများကြီးပဲ။ဘိက္ခုလူလည်းခေါ်တယ်။မုနီလူလည်းခေါ်တယ်။သမဏလိုလည်းခေါ်တယ်ပမစိတလိုလည်းခေါ်တယ်
ဒီတမှာအသုံးလုံးတစ်ခုကမသားစရာကလည်းဆိုအနာဂါရိယတဲ့နော်ယဟန်တော်များကိုခေါ်တဲ့အသုံးလုံးတစ်ခုရှိတယ်အနာဂါရိယအနာဂါရိယဆိုတာကအဂါရဆိုတာကအိမ်ကိုပြောတာအထက်ကလာဆရာကအဂါရိဝါတော့အဂါရောအိမ်မှာနေသူကိုယူရမယ်အိမ်မှာနေထိုင်တဲ့လူပုဂ္ဂိုလ်တွေလိုအပ်ကြောင်းနေအဲ့ဒါကိုအဂါရောအဂါရတဟိတအဂါရိယအိမ်မှာနေထိုင်တဲ့လူတို့ရဲ့လုပ်ငန်းကိစ္စတွေရှိခဲ့တုန်းကတော့လေထွန်တာလို့ကုံရောင်းပုံဝင်လုပ်တာလို့မားကြောင်းတာလို့ဒါသူတို့ခေတ်ကလုပ်တဲ့အလုပ်တွေဒီနေ့ကိစ္စတွေလည်းဒါအလုပ်တွေအများကြီးပေါ့နော်ဈေးရောက်တာတွေကုန်သွယ်တာတွေလုပ်ငန်းတွေဒီနေ့ခေတ်မှာပေါ်ပါတယ်အဲ့တော့လူဝိကြောင်တွေရဲ့လုပ်ငန်းဖြစ်တဲ့စီးပွားရေးလုပ်ငန်းတွေကိုပါဠိစာပေတဲ့မှာအဂါရိယလို့ခေါ်တယ်အလိတလုံးလေးမှတ်ထားအဂါရိယဆိုတာလူပုဂ္ဂိုလ်တွေလုပ်ရတဲ့စီးပွားရေးလုပ်ငန်းတွေကုန်ရောင်းကုန်ဝယ်လုပ်ငန်းတွေရောင်းဝယ်ခြင်းလုပ်ငန်းတွေကိုအဂါရိယလို့ခေါ်တယ်ယဟန်တော်များမှာကအဲ့ဒီလိုလုပ်ငန်းတွေမရှိဘူးတဲ့လက်ထိအဂါရိယယတ္တာတိအဂါရိယအနာဂါရိယယဟန်တော်များမှာကအဲ့ဒီလိုမျိုးလူတွေလိုမျိုးစီးပွားလုပ်ငန်းတွေမရှိဘူးနော်ပစံလေးမရှိဘူး။ဘုန်းကြီးတွေမှာတော့ဘုန်းကြီးတွေမှာပစံမရှိဘူး။အကုန်ဆုတ်ခွာခဲ့ပြီလူဘဝကြီးမိသားစုတွေစီးပွားရေးတွေပိုင်ဆိုင်မှုတွေအားလုံးကိုဆုတ်ခွာခဲ့ပြီ။ယဟဝတ်တဲ့အချိန်မှာဘာပဲရှိလဲဆိုတပိတ်ကလေးတစ်လုံးကိုပိုင်ရှိတယ်။သင်္ကန်းသုံးထည်ကိုပိုင်ရှိတယ်တခါတော့ဘာလို့ဒီထက်မှာယဟခံမှုတဲ့တခါကြီးတွေပိုင်ရင်သိမယ်။ယဟခံတဲ့အခါမှာဘာပါလာလဲလို့ပေးဘာမှမပါဘူး။တပိလေးတလုံးနဲ့သင်္ကန်းလေးသုံးတယ်ပဲပါအဖို့ပါမှမရှိဘူး။ဒါကြောင့်စာပေထဲမှာယဟန်ဘုရားသူအနာဂါရိယဆိုတဲ့အသုံးလုံးကိုသုံးထားတယ်။ယဟန်တော်များမှာဝေးမရှိဘူး။ဘဏ်ကတ်တွေလည်းမရှိဘူး၊ဘဏ်စာအုပ်တွေလည်းမရှိဘူး။ဒီနေ့က ATM ကတ်တွေလည်းမရှိဘူး။နော်။အဲ့တော့ပတ်စံမရှိမှတော့ပတ်စံနဲ့ပတ်သက်တဲ့ရောင်းခြင်းဝယ်ခြင်းစီးကုသရောင်းဝယ်ခြင်းစီးပွားရေးလုပ်ငန်းတွေလည်းဘာမှမရှိဘူး။နော်အဲ့တော့ယဟန်တော်ရဲ့နေ့စဉ်ဘဝဈာဝနေရည်ရည်တည်ရည်ကိုဘယ်လိုဖြည့်ရှင်းမလဲ။ဒကာဒကာမတွေကမိမိတို့ချက်ပြုတ်စားတောင်းနေတဲ့အထက်ကဖဲ့ပြီးတော့တန်ဃာတော်များကိုလောင်းပြီးပေးကြတော့ပေါ့။နော်အဲ့တော့တန်ဃာတော်များတည်ရတော့ဒကာဒကာမတို့လှူဒန်းမှုနဲ့ရည်တည်ရတဲ့ဘဝဖြစ်တယ်။တန်ဃာတော်များရဲ့စာသင်မှုလုပ်ငန်းတွေစာချမှုလုပ်ငန်းတွေတရားအထုတ်တဲ့လုပ်ငန်းတရားပြတဲ့လုပ်ငန်းတွေလက်ပတ်ဖို့တော့ကတရားတော်မှတို့ရဲ့ထောက်ပံ့မှုလိုအပ်တယ်ပေါ့။နော်ယဟန်ဆိုတာအနာဂါရိယသိချာမှတ်တာ။ဘာမှပတ်စံမရှိဘူးစီးပွားရေးမရှိဘူးလုပ်ငန်းကိစ္စတွေဘာမှမရှိဘူး။သင်္ကန်းပေါ်မှာဝတ်စရာမရှိရင်သင်္ချိုင်းမှာသူများပြတ်ထားတဲ့အဝတ်ကိုချော့ဖို့ကောက်ဆေးဆိုးပြီးတော့ချက်ချုပ်ပြီးဝေးရမှာလေ။နော်စုကိစ္စကိုလည်းပဲတပိတ်ပိုက်ပြီးတော့အိမ်ချိမှာရက်ပြီးတော့ကိုညတရောင်ကလူခံပြီးဖုံးပေးပြီးတော့ဘဝကိုချက်တည်ရမှာရဟဘဝကအဲ့ဒီလိုချက်တည်ရတဲ့ဘဝအလွန်ရိုးရှင်းတယ်တော့မျက်စိထဲမှာရဟဘဝကိုမြင်ကြည့်လိုက်ဘာမှစိတ်ချပစ္စည်းဘာမှမရှိဘူးအလွန်ရိုးရှင်းတယ်တပိတ်တစ်လုံးရှိတဲ့သင်္ကန်းသုံးထည်နေစရာမချင်းတပိတ်အောင်မှာသွားနေနေဆိုင်မှာသွားနေတရားအထုတ်ဘလို့ရိုးရှင်းတယ်ရဟဘဝအဲ့ဒီလိုရိုးရှင်းတဲ့ရဟဘဝဒီထိုင်နေတဲ့ပုဂ္ဂိုလ်တွေအတွက်တရားတော်ကလည်းထောက်ခံမှုလိုအပ်တယ်ပေါ့။ဘုရားရဲ့တိကျသာသနာပြုနိုင်ဖို့အတွက်ထောက်ခံရမယ်။အဲ့ဒီလိုထောက်ပံ့တဲ့အခါမှာတရားတော်များတို့ကဘယ်ဥစ္စာကအဆက်တဲ့ဘယ်ဥစ္စာကမအဆက်ဘူးဘယ်ဥစ္စာကအပြစ်ရှိတယ်ဘယ်ဥစ္စာကအပြစ်မရှိဘူးဆိုတာကိုသိထားမှနောက်သာသနာတော်ကိုမှတ်မှန်ကြံကြံထောက်ပံ့တတ်မှာထောက်ပံ့နိုင်မှာပေါ့။ဒါကြောင့်ဦးဇင်းတို့ခုနကတရားကောင်းစဉ်ကိုဘယ်လိုပြေးခဲ့ကြလဲ။သာသနာပြုခြင်းဝိနည်းသင်တဲ့တို့သီလသာသနာသမာဓိသာသနာပညာသာသနာလို့ခေါ်တဲ့မိမိတို့တန်တန်မှာရှိတဲ့ကိုယ်တွင်သာသနာပြုဖို့ကိစ္စအတွက်ကဝိနည်းသင်မှာဖြစ်တယ်ဝိနည်းသင်မှာဖြစ်တယ်ပေါ့နော်ဘုန်းကြီးတွေမှာပတ်စံမှာမရှိတဲ့စီးပွားရေးမှာမလိုရတာဘယ်လိုလုပ်မှလဲနော်ဘယ်လိုလုပ်ရမှာဒါသိရမှာပေါ့ဧကောင်းကြီးအဲ့တော့တချို့ကပြောတာပေါ့နော်
အာဘုန်းကြီးတွေအနေထက်ပဲလူတွေဝင်းနီးသိရင်တော့စဉ်းစားတော့စဉ်းစားတော့လူတွေဝင်းနီးမတင်နဲ့လူတွေဝင်းနီးသိရင်တော့ဘုန်းကြီးတွေအနေထက်ပဲဒါနဲ့ပတ်သက်ပြီးတော့ဥပဇင်းတို့တောင်ဆုံးကဓမ္မဒုဒ္ဒဆေတော်ကြီးမိန်ဘုန်းတော်ရှိတယ်ယဟန်လေးမျိုးပေါ့နော်နံပါတ်1ယဟန်မျိုးစားကတတ္ထပပ္ပစိတယဟန်အလုံးပြောနံပါတ်1ပါယဟန်မျိုးလဲတတ္ထပပ္ပစိတယဟန်ညမလိုပြောရင်တော့တတ္ထယဟန်ဒါလို့ဆိုရတယ်တတ္ထယဟန်တတ္ထယဟန်ဆိုတာဖယားကိုကြည်ညိုလုံးလို့သာသနာ့ဘုံကိုဝင်လာတာဖယားနဲ့တွေ့ရတဲ့အခါမှာကြည်ညိုလိုက်တာဖယားရဲ့ရုပ်အစဉ်ကာယဖယားရဲ့အကျင့်တွေကိုကြည်ညိုလိုက်တာတရားနာရတဲ့အခါကျတော့ဟောတရားတော်တွေအေးချမ်းလိုက်တာတရားကိုကြည်ညိုလို့တန်ခါတော်တွေကိုမြင်ရတွေ့ရဖူးရတဲ့အခါမှာလည်းဟောတန်ခါတော်တွေငြိမ်းချမ်းလိုက်တာလောဝတ်ထားတဲ့သင်္ကန်းအယောင်တွေလည်းအေးချမ်းလိုက်တာတန်ခါတော်တွေရဲ့ဘဝနေတည်းကိုလည်းလည်လာလိုက်တော့အေးချမ်းလိုက်တာစဉ်းစားတော့စဉ်းစားအဲ့တော့ဖယားတရားတန်ခါကိုကြည်ညိုပြီးတော့တာဂနာဘောကိုဝင်လာတဲ့ယဟန်အဲ့ဒီယဟန်မျိုးကိုခုနကပြောတယ်ဗာယဟန်ခေါ်မလဲတတ္ထာယဟန်တထာရားနဲ့ဝင်လာတဲ့ယဟန်နော်စေတနာသုံးပါးကိုကြီးညိုလို့ဝင်လာတာယဟန်ဒါကတော့မရစဉ်းစားပါမိမိတို့ပုံဝင်ချက်ပေါ်ယဟန်တွေဘလို့ယဟန်တို့တွေရှိနေစေတော့ဘုရားတရားတန်ခါကိုကြီးညိုပြီးတော့ဝင်လာတဲ့ယဟန်ဒီယဟန်မျိုးဒီနော်ဒီသားစုတွေစီးပွားရေးတွေပိုင်ဆိုင်မှုတွေကိုစွန့်ပြီးတော့တာဝနာဘောကိုဝင်လာတာအဲ့တော့ဘလို့ပဲစားနေချင်းတို့နေပါမဟုတ်ဘူးဆရာကောင်းတမကောင်းတွေကိုချားပြိမယ်နိဒာလေးကခံယူပြီးတော့ဖယားသားတော်ပိတအောင်တတိအပြင်စားတဲ့ကလာတဲ့ယဟန်ပြုဖြစ်အောင်လူကျူးစားပါပဲတတ္တယဟန်ကလေစာပေတွေကိုသိယူမယ်စားတဲ့မှာလာတဲ့အတိုင်းဓမ္မတွေဝိနည်းတွေကိုကြင်ကြင်အားထုတ်မယ်အဲ့တော့သူ့ရဲ့နေဘုံထိုင်ဘုံကြီးကလည်းတိတ်ကြည့်လို့စရာကောင်းပါပဲ။သရတရားနဲ့တင့်ကြံအထုံနေတဲ့ယဟန်ဒီရဲ့ဘဝကိုယ်ရင်းတဲ့ဘဝကမြင်သူတိုင်းမှာအေးချမ်းပါပဲ။ဒါကြောင့်ဦးပဇင်းတို့ဒီမေဂလာတုတ်ထက်မှာတမနာနေစဒတ်တန်နဲ့သူတော်ကောင်းတွေကိုတွေ့နေရတာမေဂလာတပါ။အေးချမ်းတယ်။စိတ်ထဲမှာကုသိုလ်စိတ်တွေဖြစ်တယ်။ကြည်ညိုစရာကောင်းတဲ့တန်ခါတော်ကိုတွေ့ရတဲ့အခါဖူးရတဲ့အခါမှာအေးချမ်းပြီးတော့တဲ့ကမိမိတို့ရင်ထဲမှာလည်းအေးချမ်းမှုတွေပုတ်တဲ့ပုတ်ဆက်သွားစေတယ်လေဒါမင်္ဂလာတရားပဲ။အဲ့တော့သာသနာမှာတော့တတ္တယဟန်တွေကသိလို့အပ်တယ်။အဲ့တော့တတ္တယဟန်တွေကိုတွေ့မြင်ရတော့ဖွင့်မြင်ရတော့ဒကာဒကာမတွေမှာကြီးညိုမှုတရားတွေတိုးပြီးတော့ဒီစီလေးပါးတွေလူတန်းကြတာပေါ့။ဟောဒီတန်ကတော့များသည်ပတ်စံမကိုင်ဘူး။ခညာစာမစားဘူး။အဲ့တော့သူတို့တွေလိုအပ်တာတွေရှိမှာပဲငါတို့တော်ပဲရအောင်ဆိုတော့တရားတော်ကတရားတရားတွေတိုးပြီးတော့သံဃာတော်များကိုအဲဆက်ဆက်လိုအပ်တဲ့တပိတ်တင်နဲ့ဆုံးစာအုပ်စာနဲ့စရှိတဲ့ပစ္စည်းတွေကိုလူတန်းကြတာပေါ့ကြီးတော့စဉ်းစားကြည့်လေလူတွေဝင်းနေတည်တော့သံဃာတွေအနေခက်တယ်ဆိုတာပဲဟုတ်တော့မလဲတရားယဟန်အတွက်ကတော့လူတွေဝင်းနေတည်လေလေအစင်တည်လေပဲပေါ့လူတွေဝင်းနေတည်တော့သံဃာတော်တွေအနေမခက်တော့ဘူးလေအလေးချောင်းတာပေါ့ပေးတော့တော့အဲဆက်ဆက်စီမံဆောင်ရပြီလေပေါ့ဆုံးကဲလည်းအဲဆက်ဆက်ကတ်တက်တယ်ဖြောရေးဆိုရင်အဖက်တွေမပေါအောင်တရားစစ်ပြီးကတ်တက်တယ်နော်အဲတော့တန်ခါတော်တွေအတွက်သွားရင်လာရင်နေရင်ထိုင်ရင်စားရင်တောင်ရင်အားလုံးကိုဝီဒီတော်နဲ့အညီအဆက်အအောင်စီမံဆောင်ရပေးတတ်တဲ့အခါကျတော့တတ်တာရဟန်းတို့တွေအတွက်ကတော့လူတွေဝီငင်းသိလေအနေမခတ်ပါဘူးအနေချောင်းပါတယ်အနေမကျက်ပါဘူးပူချမ်းတာတယ်ဒါအခုဆိုဓမ္မဒုဒ္ဒဆေတော်ကြီးဖြည့်ထားတာနော်နောက်တစ်ခါဒုတိယယဟန်မျိုးကပညာယဟန်လို့ခေါ်တယ်အလုံးပတ်လိုက်ပါယဟန်လေပညာယဟန်ပါဗျာပညာယဟန်ဆိုတာကယန္တနာသုံးပါးကိုကြီးညိုတာမဟုတ်ဘူးတရားတွေနာတယ်စာရေးဖတ်တယ်တရားနာစာရေးဖတ်တဲ့အခါမှာဒီတရားတော်တွေကိုသူလေးလေးနက်နက်သိချင်လာတယ်နော်စာရေးကိုသိချင်လာတယ်ကျကျပြပြတိချင်လာတော့ဟာခုံးကြီးဝုတ်ပြီးစာသင်မဖြစ်ပြီဆိုသွေးလေးဝင်လာတော့ရဟဝုတ်ဖြစ်တယ်ကြည်ညိုလို့ဝင်တာမဟုတ်ဘူးတော့ပညာလိုချင်လို့ဝင်တာအဲ့တော့ပညာလိုချင်လို့ဝင်လာတဲ့ရ
ယဟန်မျိုးကိုအားလုံးပြောပါယဟန်ခေါ်မလဲပညာယဟန်ကိုခေါ်တယ်နော်ပညာယဟန်ဒါပညာယဟန်ကလည်းပဲရည်ရွယ်ချက်မမားပါဘူးသူပညာလိုချင်လို့ဝေလာတာလေဘုရားစာပေတွေကိုသိချင်လို့ဝေလာတယ်ကြည်ညိုလို့ဝေလာတာပေါ့သိချင်လို့ဝေလာတဲ့ခါမှာဘုရားစာတွေကိုသိနေလေသရတရားဖြစ်လေလေပဲပေါ့ဟိုဒီနေ့ခင်လို့ဝေရဖို့စာမှုပွဲအောင်ဖို့စာတီဖိကိတ်ရဖို့အတွက်တော့ကတော့စာသင်ရေးနဲ့တရားတရားဖြစ်ကြမှာမဟုတ်တော့ဘူးနော်စာသင်ရေးတရားတရားဖြစ်မှာမဟုတ်ဘူးတကယ်သိချင်တဲ့စိတ်၊လေ့လာချင်တဲ့စိတ်နဲ့စာသင်ရေးမှာစာသင်ရေးသင်ရင်းနဲ့တရားတရားတွေတိုးလာတာဘုရားကိုပူကြည်လို့လာတယ်စာတွေကိုသိလေလေတရားကိုပူကြည်လို့လေလေစာတွေကိုသိလေလေတန်ခါကိုပူကြည်လို့လေလေပဲပေါ့အဲ့တော့ပညာယဟန်ဟာလည်းပဲစာသင်ရေးသင်ရင်းနဲ့တရားတရားတွေပြေဝါလာတယ်တတပညာနှစ်ခုနဲ့ပြည့်စုံတဲ့ယဟန်ဘဝကိုဖြစ်လာတယ်ပေါ့ဒါလည်းကောင်းတာပဲလေအဲ့တော့ဇာတိရင်းနဲ့တရားရရားနေတိုးလာတော့သူလည်းသစ္စာပြားရဲ့ဓမ္မတွေဝိညာဉ်တွေကိုလက်တွေ့လိုက်တာကျင့်သုံးတဲ့အတွက်ကြောင့်ဒကာဒကာမတွေကြီးညိုကြပါပဲပေါ့တော့ဒကာဒကာမတွေကြီးညိုတယ်ဆိုရင်သူ့အတွက်ကတော့အနေမခက်ဘူးလေအနေမခက်ပါဘူးเนาะတရားတရားတွေတက်လာတော့သူ့ကိုယ်တိုင်ကလည်းလက်တွေ့လိုက်တာကျင့်သုံးနေတော့လူတွေဝိနည်းသိလေးလေးချမ်းသာလေးလေးပဲအဲတော့ယဟန်နှမျိုးဖြစ်သွားပြီတတယဟန်ရေပညာယဟန်ရေတစ်ခုဖြစ်သွားပြီဒီယဟန်နှစ်ပါးအတွက်ကတော့လူတွေဝိနည်းသိလေးလေးအနေချောင်းလေးပါပဲအနေမကျက်ပါဘူးလို့နော်နောက်နံပါတ်3ယဟန်နံပါတ်3ယဟန်ကိုတော့ဘယယဟန်လို့ခေါ်တယ်အားလုံးပြောပါယဟန်လေဘယယဆိုတာကဘေးအန္တရာယ်ကြီးကျုံလို့သာသနာကိုဝေလာတယ်မင်းပြင်းမင်းတန်ပြီးဒါဆိုမှုတွေလွန်ကျူးလို့စတေးချောင်းတဲ့အနေနဲ့သာသနာကိုဝေလာတာဒါကောင်းတဲ့လက္ခဏာတော့မဟုတ်ဘူးနော်တိတိကျကျစစ်စေးဒီမှာရဟန်းမှုပေးတဲ့ပေါ့နော်နောက်တချို့ကျတော့လည်းဘာလဲဆိုတော့အစားချောင်းအနေချောင်းလို့လူ့ဘဝမှာအလုံးလောက်မှာပြည့်လို့လက်ကျောမတင်းလို့သာသနာပေါ်ကိုဝေလာလူ့ဘဝမှာဆိုရင်စီဝါရေးမပြေလည်ဘူးဒီနေ့ခေတ်ဆိုရင်ပူဆူးတယ်တကဘာလုံးဈေးတွေကုန်စည်တုံးတွေတက်လုတ်တွေချပါမြန်မာနိုင်ငံဆိုလုတ်တွေချပါတယ်လုတ်တော့မရအောင်အဲ့တော့လူ့ဘဝမှာနေမဲ့အစားဘုံကြီးဝတ်တာပဲကောင်းပါတယ်ကွာဆိုတော့လူ့ဘဝမှာစားဖို့နေရအစင်ပြေလို့ဘုံကြီးဝတ်လာတဲ့ယဟန်မျိုးတော့ကြီးညိုလို့ဝတ်လာတာမဟုတ်ဘူးကြီးကြံအားထုတ်ခြင်းလို့ဝတ်လာတာမဟုတ်ဘူးပညာတွေတက်ခြင်းသိခြင်းလူချင်းတို့ဝေဒနာလို့လည်းမဟုတ်ဘူးလူလောကမှာအနေခက်လို့စီးပွားအဆင်မပြေလို့ခန္ဓာဘုံကိုမေခိုးလို့အဲ့ဒီလိုယဟန်မျိုးကိုသမဏေသာဆေတော်ဘုရားကြီးကဘယယဟန်လို့ခေါ်တယ်စဉ်းစားကြည့်တော့ဒီလိုယဟန်မျိုးတွေပြောရတယ်မှာအများကြီးပဲဘုရားရှင်တို့ကလည်းမြန်မာနိုင်ငံမှာအများကြီးလို့အဲ့တော့အဲ့ဒီလိုဘယယဟန်တွေကစာရင်းသိချင်လို့မဟုတ်ဘူးကြည့်ကြချင်လို့မဟုတ်တော့သူတို့ဒီစီးနဲ့ကန်းနဲ့နေရတဲ့ကျောင်းလိုက်ပါမနေကြဘူးစနစ်တကျတင်ကြပေးတဲ့လေ့ကျင့်ပေးတဲ့ကျောင်းလိုက်မျိုးမှာမနေချင်ဘူးသူတို့ကကြည့်ချင်လို့ဝန်တာတာမှမဟုတ်ပဲသာသနာ့မိုက်တယ်နော်တကယ်တော့မာရီသာသနာ့မိုက်တယ်မြန်မာလူမျိုးတွေကခေါင်းတုံးထားရင်သင်္ကန်းပတ်ထားရင်ဘုံကြီးပဲတော့ငါတို့လူ့အမယ်ဒီလိုမျိုးအတွေးတွေဝင်နေကြတာခါမှာသိပြီတော့တာနာမှာလှုပ်ရှားလို့သိကောင်းတယ်။ဘုန်းကြီးအတုတွေသိပေါ်တယ်နော်မြန်မာနိုင်ငံ။ဒါစစ်စစ်ဖို့စဉ်းစားဖို့အတွက်ကိုပြောပြနေတာဒီနေ့တရားကနော်။တာနာပြုခြင်းဝိနည်းတည်းဆိုတာ။ဘေဟာကယဟန်ကောင်းတယ်ဘေဟာကမကောင်းတဲ့ယဟန်ပဲ။ခွဲခြားတက်ဖို့အတွက်ကိုဝိနည်းတည်းခိုင်းတာပဲ။အဲ့တော့ဘေဟာယဟန်ကြီးသူတို့ကဆရာကောင်းတမကောင်းနဲ့မနေဘူး။စိတ်ကတင်းကျက်တဲ့အကြောင်းတွေမှာမပျော်ဘူး။စာချောင်းအနေချောင်းစီမရှိကမ်းမရှိတဲ့နေရာတွေမှာဥပါဒာနေတယ်စနေတောက်တယ်ကောစားပဲလမ်းမေးထိုင်ပဲလမ်းတကားမှာပတ်ပြီးတော့ငွေလူခံပဲညဘက်ခိုးပြီးတော့လူတွေလဲပဲအဲ့ဒီလိုမျိုးရဟန်းတွေဆိုတော့ဒီလိုရဟန်းမျိုးကိုကြည့်ပြီးတော့လူတွေကဘယ်လိုလုပ်တရားတရားတိုးမှလဲတရားတရားမတိုးအဲ့တော့လူတွေကဝိနည်းသိလာတဲ့ခါကျတော့ဟဲ့ဒီဘုန်းကြီးကဘယ်လိုလဲစလေးတော့တယ်ကောစားတယ်ပတ်စံခိုင်းတယ်အဲနော်လက်ဖက်ရည်ဆိုင်ထိုင်တယ်
ဆဲကနေပေးတယ်စိတ်ကူတယ်ဘေးတင်ဟောတယ်ဆိုလူတွေကဝီနည်းသိလာတော့အာဒါဘုန်းကြီးလုံးမှာမဟုတ်ပဲသိလာတယ်ဘုန်းကြီးဆိုတာဝီနည်းတော်နဲ့အညီစားရင်းသိရတယ်ဝီနည်းတော်နဲ့အညီတရားတွေအထောက်ရတယ်ဆိုတာကိုလူတွေသိလာတော့သူတို့ကိုအချင်းချုပ်ပြတ်တယ်အချင်းချုပ်ပြတ်တော့သူတို့ကိုမလူချင်ဘူးသူတို့ကြောင့်ကိုစွန့်ကပ်ဖို့မလာတော့ဥပုသ်ဆောင်ဖို့မလာတော့ဘလူတန်းကိစ္စမလာတော့ဂရေကိစ္စမလာတော့အနေခက်ပြီနော်လူတွေဝီနည်းသိတော့အနေခက်တယ်ဘလို့ပုဂ္ဂိုလ်တွေနေခက်လဲမေးခွတာဘယယဟန်မျိုးအလားတော့ဘလို့ယဟန်တွေအဲ့ဒီလိုယဟန်မျိုးတွေကလူတွေဝင်းနေသီတော့အနေချောင်းသလားအနေခက်လားအနေခက်ပါဘူးအနေခက်တယ်သူတို့ကကြင့်ပါမကြင့်ပဲမကြင့်တော့လူတွေကိုဝင်းနေသီချင်လားမသိချင်ဘူးလားမသိချင်ဘူးမသိချင်ဘူးလေလူတွေဝင်းနေသီတော့သူတို့အနေခက်တယ်ပေါ့မသိလေကောင်းလေပဲငါတို့ဘာလို့လို့သူတို့မသိလေကောင်းလေပဲငါတို့ညတာစမယ်သူတို့မသိနဲ့အားလုံးစနေတော့ကသူတို့မသိနဲ့ငါတို့ကောစားလည်းသူတို့မသိနဲ့မသိလေလေကောင်းနေနေပဲဒါမှလွတ်လွတ်လပ်လပ်လုပ်လို့ရမယ်ဆိုင်ကလေးပေါ့ပဲကားလေးပေါ့ပဲနော်လွတ်လွတ်လပ်လပ်နေတဲ့အခါကျတော့လူတွေကမသိစေချင်ဘူးဒါမှန်ကန်လာမှမဟုတ်တာဘုရားဗျာကဓမ္မတို့ဝိညာဉ်တို့ကိုဖုံးကွယ်ထားရမယ်လို့ပြောဖို့ဖွင့်ပေါ်ထားရမယ်ဓမ္မဆိုတာဖွင့်ပေါ်လေလေကောင်းနေလေလူသိလေလေကောင်းနေလေဓမ္မဆိုတာလူသိနေလေကောင်းနေလေပဲ။ကောင်းပြီအဲ့တော့နံပါတ်3ယဟန်ပြီးသွားပြီဆိုပါစို့နော်။နံပါတ်4ယဟန်။နံပါတ်3ယဟန်နဲ့ဓမ္မနိုင်ငံမှာပေါ်တယ်။မေယုဖလာယဟန်လို့ခေါ်တယ်။အလုံးကြောင့်နံပါတ်4ကပါတယ်တော့။မေယုဖလာယဟန်ပါပဲ။မေယုဖလာယဟန်။ရိုးရဒလေဓမ္မနိုင်ငံမှာရိုးရဒလေအဖြစ်။ကျောင်းကိုပို့ကြတယ်ငငယ်ရွယ်ရွာလေးပါဆိုတော့ကဲပုံကြောင်သွားနေပေါ်ကြောင်မှာကြောင်းသားပွားနေပြီနော်စုခံနောက်ကလက်ကြောင်းမရပါစားလေးလို့ခုံးကြောင်းမှာစားလေးတဲ့နေကြအရွယ်လေးရောက်လာတဲ့အခါကျတော့ဥယျာဉ်လေးဝဘာယူချက်မှမပေါ့နော်ကြည်ကျိုးလို့လည်းမဟုတ်ဘူးပညာလိုချင်လို့လည်းမဟုတ်ဘူးဟိုစောင့်နေရဲ့အစဉ်ပြေလို့လည်းမဟုတ်ဘူးရာဇဝမှုတွေလုံချုံထားလို့လည်းမဟုတ်ဘူးဒီလိုပဲရိုးရာဒလင်းအပြင်ဘုံကြီးကြောင်းမှာကြီးပြင်းလာပြီးတော့အချိန်တိုင်တော့ကိုယုံဝအသက်20ပြည့်တော့ရဟန်းခံအဲ့လိုရိုးရဒလေးနဲ့ဘုန်းကြီးဖြစ်လာတဲ့ပုံကိုယ်တွေကိုအားလုံးပြောပါရဟန်းပဲမေယောပါဘုရားအဲ့ဒီမေယောပါလာရဟန်းကနှမျိုးထက်ွယ်သွားတယ်ရိုးရဒလေးအပြင်ဝင်လာတဲ့မေယောပါလာရဟန်းတွေကဆရာကောင်းသမားကောင်းတွေထံမှာနေခွင့်ရမယ်တကယ်ကိုစိတ်နဲ့ကံနဲ့စနစ်တကျလေ့ကျင့်သင်ကြားပေးတဲ့ဇေရိုတွေထံမှာကြီးပြည့်ခွင့်ရမယ်သင်ယူခွင့်ရမယ်လေ့လာခွင့်ရမယ်ဆိုရင်သူတို့ရဲ့ဘဝကောက်ပါတယ်မေယောပါလာရဟန်းဘဝကနေတတယဟံပိညာယဟံတတပိညာပြေဝါတယ်တတပိညာယဟံတွေဖြစ်သွားတယ်အေးရိုးရတလေအပြည့်ဝင်လာပြီးတော့ဆရာကောင်းသမားကောင်းတွေမှာမနေရဘူးဒီလိုပဲသမန်ငါချမ်းကနေခဲ့ရတယ်ဆိုလို့ရှိရင်တော့တရာတရားနဲ့ပြေဝါတယ်ယဟံဖြစ်လာမှာမဟုတ်ဘူးပိညာနဲ့ပြေဝါတယ်ယဟံဖြစ်လာမှာမဟုတ်ဘူးဒီလိုပဲသမန်ငါချမ်းကဘယယဟံလိုပဲနော်အနေချောင်းခြင်းတယ်ပေါ့နော်အဲ့တော့လူတွေဝင်းနေမသိစေချင်ဘူးမြို့ပလာရဟန်းတဲ့မှာတော့စိတ်နဲ့ကံနဲ့ကြီးပြင်းလာတဲ့ပုဂ္ဂိုလ်ကတော့လူတွေဝင်းနေသိတယ်ကောင်းတယ်လေစိတ်နဲ့ကံနဲ့ကြီးပြင်းလာတာမျိုးမဟုတ်ဘဲနဲ့ဒီလိုပဲသမန်ငါချင်းကကြီးပြင်းလာတဲ့ပုဂ္ဂိုလ်တွေကတော့လူတွေဝင်းနေမသိစေချင်ဘူးလူတွေဝင်းနေသိတော့သူတို့အနေကျက်တယ်လူတွေကအာဘုန်းကြီးဒါပတ်ဆက်မလို့ကောင်းဘုန်းကြီးလုပ်နေပြီအာဒီလိုမလုပ်သေးဘူးဘုန်းကြီးလုပ်နေပြီသိတယ်ထောက်ပြတော့မကြိုက်ဘူးလေအေးအဲ့တော့ကိုစလို့ယဟန်လေးမျိုးတတယဟန်ရဲ့ပညာယဟန်ရဲ့အတွက်ကတော့ဘုရားရဲ့ဓမ္မတွေကိုလက်တွေ့လိုက်တာကျင့်သုံးနေကြတာဖြစ်လို့ဝီနည်းသိလေလေကောင်းလေလေပဲပေါ့ဘုရားယဟန်နဲ့မေယောမလာယဟန်နော်ဘုရားယဟန်ကတော့လူတွေဝီနည်းသိတာလုံးဝမကြိုက်ဘူးမသိစေချင်ဘူးဖုံးကွယ်ထားချင်တယ်မေယောမလာယဟန်မှာလည်းပဲဆရာသမားနဲ့နေလာခဲ့တဲ့စိနဲ့ကန်းနဲ့နေခဲ့ရတဲ့ပုဂ္ဂိုလ်တွေကတော့ဝီနည်းသိစေချင်တယ်စိနဲ့ကန်းနဲ့မနေခဲ့တဲ့ပုဂ္ဂိုလ်ကဝီနည်းမသိစေချင်ဘူးအဲ့ဒါပဲလူတွေဝင်းနေမတင်ကောင်းဘူးမလေးလာကောင်းဘူးဆိုတာပိဋကတ်ထဲမှာလုံးဝမရှိပါဘူးလူတွေဝင်းနေသိလေပဲကောင်းလေလေပဲပေါ့တာဂတ်တစ်ခုပြပါဆိုလို့ရှိရင်ဥပစင်းတို့မြစ်စွာဘုရားရှင်ဝင်းနေပညာရရှင်ရဲ့ရည်ရွယ်ချက်ဆယ်ချက်ရှိတယ်နော်အဲ့ဒီထဲမှာအပတ္တနာနဲ့ပတ္တာရာဆိုတာပါတယ်ဝင်းနေပညာတယ်ဆိုတာမကြင်ညိုတီးသူတွေကြင်ညိုဖို့အတွက်ဆိုတာလည်းပါတယ်မကြင်ညိုတီးသူတွေကြင်ညိုဖို့အတွက်ဆိုတာဘာလို့လဲဆိုတော့
သာကြားတွေနော်ဘုဒ္ဓဘာသာဝင်မဟုတ်တဲ့ဘာသာကြားတွေကသာသနာကိုမကြည့်ဘူးအဲ့တော့ဝိနည်းတော်နဲ့အညီချစ်ချင်အားထုတ်နေတဲ့တန်ခါတော်တွေကိုဖူးလိုက်ရတဲ့အခါမှာစိတ်ထဲမှာအေးချမ်းသွားတယ်နော်ဝိနည်းတော်နဲ့အညီချစ်ချင်အားထုတ်တဲ့တန်ခါတော်တွေကိုမြင်ရတဲ့အခါမှာငြိမ်းချလိုက်တာငြိမ်းချလိုက်တာနော်အဲ့အဲ့တော့ဘာသာကြားတွေကဘုဒ္ဓသာသနာကျောင်းကိုငါးခန္ဓာနာမသိဘူးပဲအသွင်အားဖြင့်အမြင်အားဖြင့်ဝိနည်းတော်နဲ့အညီကျင့်ကြံနေတဲ့သံဃာတော်ကိုဖူးလိုက်ရတဲ့အခါမှာအေးချမ်းလိုက်တာကြည်ညိုစိတ်တွေဖြစ်လာတာဒါတမျိုးတော့အဲ့ဒီလိုကသံဃာတော်တွေကိုမဖူးဘူးရင်တော့မှဒီဝိနည်းစည်းကမ်းကြီးရေးထားတဲ့စာအုပ်တွေကိုဖတ်ရရင်တရားရားတွေတိုးလာတယ်တက္ကရာထဲမှာမတန်းတင်ထားတဲ့မိစ္ဆာဒိဋ္ဌိပုံတိုင်းတခုဘုရားဘာသာမဟုတ်ဘူးနော်မိစ္ဆာဒိဋ္ဌိပုံတိုင်းကြီးကစာဖတ်ဝါသနာပါတော့ယဟန်ရဲ့ဝိနည်းရေးထားတဲ့ပေစာတွေကိုဖတ်လေ့လာယဟန်ဝိနည်းတွေဖတ်တဲ့အခါမှာတရားတရားတွေဖြစ်ပြီးတော့တည်ယိုးနေတာ။အော်ကြည့်လဲဘုရားသားတော်ယဟန်တော်တွေဘုန်းကြီးတွေဟာဒီလိုကျင့်ကြတာပါလားဒီလိုနေရတာလားတည်ယိုးစိတ်တွေတပွားပွားဖြစ်လာတာဘာသာကြားမှာဘုရားဘာသာမဟုတ်ဝိဇ္ဇာတိတိ။အဲ့ဒါကြောင့်မြတ်စွာဘုရားကလူတွေဝိနည်းမသိရဘူးလို့မပြောလူတွေဝိနည်းသိလေလေသာသနာတော်ကိုပို့ပြီးတော့ကြည်ညိုလေးလေးပဲဒီနေ့ခေတ်ကလူတွေဝိနည်းမသိသေးတဲ့အကြည်ညိုပြတ်သွားမှာဆိုတယ်ဒီလိုပြောကြတယ်နော်လူတွေကြည်ညိုပြမှာဆိုတော့ဝိနည်းမသိသေးတယ်အဲ့ဒါမှားတယ်တဲ့ဥစ္စာတို့လေဒီဆီရောကြီးတို့ဒီအရာတွေကညောင်တော့မျိုးကရွှေဟင်းကတိုက်ပထမဆရာဆီရောကြီးတို့မိန်းကြီးကြီးမပြောလဲဆိုတော့လေဒီဆီရောကြီးကပြောတယ်ဆိုတော့လူတွေဝိနည်းတွေသိပြီဝိနည်းတွေတက်ပြီတော့ယဟန်တွေကိုထောက်ပြကြရင်ပြောပြကြရင်သာသနာကောင်းဖို့ပဲရှိတယ်เนาะဒါလေဒီဆယ်ကြီးပြောတာเนาะစာဖတ်ဝါဒနာပါတဲ့ငရမတွေဖတ်ချင်တယ်အဲ့လေဒီဆယ်ကြီးရေးတဲ့ဓမ္မဒီပနီချန်နဲ့မှာဖတ်နိုင်ပါတယ်ဒီကြောင့်ရအောင်เนาะဓမ္မဒီပနီချန်နဲ့မှာဆယ်ကြီးတိတိစီစီမိတ်တာလူတွေပုဂ္ဂိုလ်တွေကဝိနည်းတွေတိဝိနည်းတွေတက်ပြီးတော့ဘုန်းကြီးတွေကိုထောက်ပြပြောဆိုနေကြမယ်ဆိုရင်တော့တဲ့သာသနာတော်ကြီးကောင်းဖို့ပဲရှိတယ်ဒီလိုမျိုးပြောတာနော်ဒါလေဒီဆယ်ကြီးပြောတာဒါကြောင့်လူတွေဝိနည်းသိတဲ့လေဥစ္စာရွှေဟင်းသာတိုက်ကပထမဆန်းကောင်းဆယ်လိုကြီးကလည်းဘာမိတ်လဲဆိုတော့လူတွေဝိနည်းမသိရင်ဝိနည်းမတက်ရင်ဘုန်းကြီးတွေမကောင်းတာတွေလုပ်ကြမှာပေါ့ငါတို့ကိုလူတွေမသိပါဘူးဆိုပြီးတော့မကောင်းတာတွေလုပ်ကြမယ်တားတဲ့လူမရှိဘူးထုံပြတဲ့လူမရှိဘူးလွတ်လွတ်လပ်လပ်တရားဝင်တဖြည်းဖြည်းဖြည်းနဲ့ပို့ပို့ကဲတာပါလေဝိနည်းမရှိရင်အမှားတွေကိုတရားဝင်လူကျူတာတွေဖြစ်လာမယ်။ဦးဇင်းတို့ကြည့်ရတဲ့ဒီမှာလည်းဟိုပဲကြည့်ဘုရင်တို့ကဆိုလို့ရှိရင်ဘုန်းကြီးတွေဝတ္ထုငွေကန်ပြောကြတယ်ပြောကြတယ်။ဘုန်းကြီးဖြစ်ပြီးတော့ပတ်စံခံရလားလူတွေဖြစ်တင်ကြတယ်ဟုတ်ကဲ့တော့လေ။ညတာစားမယ်ဆိုလို့ရှိရင်လည်းလူတွေဝိုင်းပြောကြတယ်ဘုန်းကြီးညတာစားလို့ဆိုပြီးဝိုင်းပြောကြတယ်။ဝိုင်းပြောတော့လူတွေဘုန်းကြီးတွေကပတ်စံလူမခံရဲလူတွေချင်းမှာညတာမစားရည်တသနာကတော့ပတ်တယ်เนาะအဲ့ခါကျတော့ဘာလို့ပြောလူတွေအပြောခံရမှာကိုကြောက်တဲ့စိတ်လူတွေအကြည်ညိုပြတ်သွားမှာကိုစိုးရိမ်တဲ့စိတ်ကြောင့်ဝိနည်းတော်ကိုချိုးဖောက်ချင်တော့ဘာမှချိုးဖောက်ဖြစ်ဘူးเนาะလူတွေအပြောလူတွေစီမှာပြောခံရမှာဆိုအကဲရခံရမှာဆိုအကြည်ညိုပြတ်သွားမှာဆိုအလုံးပြန်နေရက်သွားမှာဆိုဝိနည်းတော်ကိုမချိုးဖောက်ရည်ဟုတ်ဒီဘက်ကကြတော့ဘသူပြောလဲဘသူမှပြောကိုယ်တိုင်လူတွေကိုယ်တိုင်ကအပြည့်အပြည့်ဘုန်းကြီးကိုပတ်စံလေးကတ်တယ်ဘသူပြောလဲမပြောအဲ့တော့ဘုန်းကြီးတွေတရားဝင်ခိုင်းလာတယ်ဒီနေ့ငွေမလူရဘူးဆိုတာကိုသိရပြီတော့တော်တော်ရှားသွားပြီဒီတော့မှဖြစ်လဲတောင်ကြောင်တင်းတင်းတရားဝင်ကိုငွေလူခံတယ်ဘုရားကိုယ်တိုင်ကပဲငွေလူခံလို့ရတယ်လို့ပြောအလူခံတိုင်းခက်တယ်လို့ပြောဖြစ်ကုန်တာလေဒါမှကြောက်တယ်သူပြောကြတော့လို့ဒီဒါလက်တွေပဲတော့အပြစ်မပြောရင်တရားဝင်လုပ်ကြလိမ့်မယ်အပြည့်ပြောရင်တော့တရားမလုပ်မှာမဟုတ်ဘူး။ကိုယ်ရမှာလို့ရှင်လို့လိမ့်မယ်။တရားမလုပ်တော့မှာမဟုတ်ဘူး။ဘာညာတာစားတဲ့ကိစ္စလဲဒီတိုင်။ဘိုးရေတော့ကတော့ဒကာဓမ္မတွေကအပြည့်ပြောတယ်ညာတာစားလို့ရှင်။အဲ့တော့ဘုန်းကြီးမစားရဲဘူး။တချို့စားရင်တော့ဘုန်းကြောင်ဘိုးကလူတွေမမြင်အောင်ကိုးစားတာလည်းရှိအောင်ကြည့်တယ်။ဟောဒီနေ့ကကြတော့အပြည့်ပြောကြတယ်လားဆိုတော့မပြောဘူး။မပြောတော့တရားဝင်စားတယ်ပေါ့။အဝေးပြေးလမ်းမကြီးတွေမှာရန်ကုန်မင်းကြီးလမ်းကြီးဆိုင်တွေမှာဘုန်းကြီးတွေတရားဝင်ထိုင်စားနေကြတာပဲညာပဲကြည့်တယ်။လူတွေကြားထဲမှာတော့မိန်းမမှာလည်းလူတွေများကြီးပဲတ
တယောက်မင်းခုံမထိုင်စားတယ်ပါစားတယ်ဘသူပြောတယ်ဘယ်သူမှမပြောဘူးဘာဖြစ်လို့ခေါင်းကြီးတွေကဒီလောက်ကြီးတောင်တောင်တင်းတင်းလုပ်ရတာလဲလို့မေးတယ်ပြောမှလည်းမရှိတော့ထောက်ပြမှလည်းမရှိတော့နမူနာပြောတာပေါ့ဖြည်းဖြည်းချင်းနဲ့ကဲလာတာကြီးလိုက်ဖြည်းဖြည်းချင်းနဲ့ကဲလာတယ်ဟောအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဒါမှမဖြစ်တယ်မျိုးကြီးထွက်လာခေါင်းကြီးတွေထောက်ပြမှလည်းမရှိပြောမှလည်းမရှိခိုင်းတယ်မှာမျိုးသမီးနဲ့လျှောက်တဲ့နေတာတွေမျိုးသမီးလက်ကိုကင်ပြီးတော့လမ်းသွားနေတာတွေခေါင်းကြီးကရှိတာဆိုင်ကပေါင်းတယ်နောက်ကမျိုးသမီးကိုတင်သွားတဲ့ကိစ္စတွေလူတွေမထောက်ပြအောင်မပြောပြအောင်ဒီလိုမျိုးနဲ့ကဲလာတာပြပြတာတော့လည်းဒါဥစ္စာတို့သာသနာတော်ကိုပြုပြင်ခြင်းလေဆိုရင်နံပါတ်1ဝိနည်းတိအောင်လုပ်ရမယ်။ပြီးရင်ထောက်ပြရမယ်ပြုပြင်ရမယ်ပြောပြရမယ်။အဲ့တော့လူတွေပါဇက်တွေမိတ်နေကြရင်နော်ဒါဆရာကြီးပြောတာတော့လူတွေမကောင်းမှုတွေခေါင်းကြီးတွေမကောင်းမှုလုပ်နေတာကိုမထောက်ပြကြဘူးဆိုလို့ရှိရင်တောင်တောင်တင်းတင်းတရားဝင်လုပ်လာကြလိမ့်မယ်။ဒီနေ့လုပ်နေကြတာပဲလေ။ဒီချက်ဆိုးလာပွဲရှိတယ်တော့မပြောကြဘူးဆိုရင်မကောင်းမှုတွေကိုတရားဝင်ပေါ်ပေါ်ထင်ထင်လုပ်လာကြလိမ့်မယ်။ဘုရားချိုးကြတယ်။ဒီရာတို့အရက်တို့ဘုန်းကြီးတွေတောက်တယ်ကြားတယ်။တရားဝင်ဘုန်းကြီးခိုးတောက်နေကြတာ။ဒါကိုတရားဓမ္မတွေကသိရတဲ့အတိုင်းမထောက်ပြဘူး။ဆိုလို့ရှိရင်တော့ပေါ်တင်ဖြစ်လာလိမ့်မယ်။ပေါ်တင်တောက်လာကြလိမ့်မယ်။နော်တဖြည်းဖြည်းဖြည်းနဲ့ဆိုးလာမှာ။ဒါကြောင့်ဥစ္စာတို့1560ကျော်လာခဲ့ပြီဖြစ်တဲ့ဟောဒီသာသနာတော်ကြီးကိုအများကြီးဥစ္စာတို့ပြုကျင့်ဖို့လိုအပ်လာပြီ။ဒီအတွက်ဥစ္စာပြောပါတယ်။သာသနာပြုရှင်ဝိနည်းသိင်လို့ပြောတာ။ဝိနည်းတည်ရင်ကိုစလို့အမှားအမှန်ခွဲခြားတည်မယ်ဒါကတော့မလုံကောင်းဘူးဒါကလုံကောင်းတယ်ပြောမှာဘုန်းကြီးတွေပါနေတယ်ဘုန်းကြီးတွေဝိနည်းနဲ့မငြင်းပြောပြလို့ရတယ်ထုတ်ပြလို့ရတယ်ဒါမှဆောင်ကျင်ကြပြီပြင်ကြမယ်ဒီပြင်ကြတယ်အပြစ်တော့လည်းမပြီးဘူးတော့မိမိတို့အစအောင်မလို့ထောက်ပတ်မလဲဆိုတဲ့ခံစားလေးပါလိုအပ်တယ်တချို့ကလည်းဘေးကဘူတော်တော်ပြီးထိုင်ပြောနေရတယ်မပြီးဘူးအာသနာပြုတ်မရောက်သေးဘူးမအမစက်တာကိုသိပြီဆိုရင်အစအောင်ကိုဘယ်လိုလုပ်ကြရမလဲစစကဘုရားရေလေ operation ဝင်တဲ့စေခမ်းပါခစိတ်ကူတာပြီးလို့ရှိရင်ဒီထဲထားလို့မှမရသေးဘူးဘာလို့အောင်လဲစီးကူရမယ်စီးတွေအောက်စီးတွေလင်းစီးတွေထိုးစီးတွေပြေးရမယ်လောက်ရမယ်လေယောဂတိပြီးခွဲစိတ်တိပြီးဒီတိုင်းထားလို့မှမရပဲအဲ့တော့ we need တင်တာယောဂချဝေးတာနဲ့တူတယ်လို့ပတ် operation ကဝင်တဲ့ခစိတ်ကူတာကဥစဉ်လို့ဒါတန်ဟာတော်များကိုထောက်ပြတာပဲဒါ operation ကဝင်လေးကြတာပဲအချိန်ကတည်းကတည်းကမစားပါဘူး။အဖိုးကြီးပိတ်စေဝတ်ထုတ်လို့မလောင်းပါဘူး။ဟာလူတွေသိထားတယ်။အဲ့တော့ကိုယ်ကိုယ်တိုင်လည်းကြည့်ရမယ်လို့ဆိုလိုတာကိုသင်ပြောခဲ့တယ်။သာသနာပြုရှင်ဝိနည်းသင်ဆိုဝိနည်းသင်ပြီးကိုယ်ကိုယ်တိုင်ကြည့်ရမယ်လိုက်တာပဲ။ဘုန်းကြီးတွေကဦးတည်လက်ကြောင့်ဝေမကတ်နဲ့။တချို့ကလည်းနားလည်မှုလွဲတယ်။လက်ထက်မှာမကတ်ရတယ်၊ဘန်းနဲ့ကတ်လို့ရတယ်လို့။စာအိတ်နဲ့ဘုန်းကြီးကိုကတ်လို့ရတယ်၊ချက်တောင်မှာကတ်လို့ရတယ်လို့မဟုတ်ပါဘူး။ဘုန်းကြီးကိုဦးတည်လက်ကြောင့်လုံးဝကတ်လို့မရဘူး။ကပ္ပယာစီမှာပဲအဆက်အောင်လူတန်းပြီးတော့ဒီဝတ္ထုငွေမှဖြစ်ပေါ်လာတဲ့ PC ကိုပဲယူရမှာဝတ္ထုငွေလို့တော့မရအောင်ဝတ္ထုငွေကဖြစ်ပေါ်လာတဲ့ PC ကိုအလုခံမှဒီလိုပဲချက်ရတယ်အဲ့တော့ငွေကိုလူလာမဟုတ် PC ကိုလူလာသတိပြုကြတယ်အချို့ကတော့ငားမလဲအဲ့တော့ငွေကိုလူလာမဟုတ်ဒီဝတ္ထုငွေကနေဖြစ်ပေါ်လာတဲ့တန်ဃာတော်နဲ့အဆက်တဲ့ PC ကိုလူပါမှာတော့သတိပြုစရာဖြစ်တယ်အဲ့တော့ဝိနည်းတွေသိပြီးတော့ဝိနည်းတွေကိုထောက်ပြတာဟာအဲ့တော့ operation နဲ့ဝင်တာနဲ့အတူတူပဲပေါ့ပြင်းရပြီလားမပြီးသေးဘူးတော့ပြန်ချုပ်ရမယ်ပြန်ဖားရမယ်နော်စီးတွေထည့်ရမယ်လိမ့်ရမယ်တောက်ရမယ်ထိုးရမယ်စီးတွေပါမယ်ကုစားရမယ်လေနော်အဲ့တော့ဘလို့အဆက်အောင်လုပ်တတ်မလဲတာတော်တွေကြောင်းတွေစွန်းတွေပင်ကန်းတွေလိုအပ်တဲ့စားအုပ်စားတမ်းတွေတာတော်တွေရဲ့ခရီးအသွားလာမှုတွေစသည်ဖြင့်ဒါတွေကိုငါတို့အဆက်အောင်ဘယ်လိုလုပ်ပေးနိုင်မလဲဒါစဉ်းစားပါသာသနာနဲ့ပြုကျင့်သေးတယ်နော်အဲ့တော့ဝိနည်းတော်ကလည်းလေးမထားဘူးဆိုရင်တော့ဥစ္စာတို့ဝိနည်းမပါရင်တော့သာသနာပြုရမရောက်ဘူးဒါအေရှန်တန်ဆယ်လိုကြီးမိတ်တယ်နော်ဝိနည်းမပါသာသနာပြုရမရောက်ဘူးဝိနည်းမပါသာသနာဖျက်ရရောက်ပါသည်တဲ့အေးသတိပြုစရာအချက်တွေဖြစ်ပါတယ်နော်ဒါကြောင့်ဥပဇင်းတို့တရားကောင်းစဉ်ကိုသာသနာပြုရှင်ဝိနည်းသိင်လို့ပြီးခဲ့ပါတယ်အဲ့တော့ဝိနည်းလူတွေသိရင်လေသာသနာတော်ပတ်ရှင်းတွေကောင်းတွေပဲလို့မှတ်ကြပါအဲ့တော့ဝိနည်းတွေလူတွေမသိရင်တော့အလေခံရမှာပဲအဲ့တော့သာသနာတော်မှာခုနကလိုတောင်တောင်တင်းတင်းတွေဖြစ်လာနိုင်မယ်ဘကောင်းမှုတွေဟိုအရင်တော့ငွေကင်ဘူးငွေတွေကိုတရားဝင်ကင်လာတယ်ဟိုအရင်တော့ငါးစားမစားကြဘူးအခုတရားဝင်ငါးစားပြီးစားလာကြတယ်နော်ဟိုအရင်တော့ဆိုရင်အခန်းတွေတဲ့ကိုအမျိုးသမီးတွေအဝင်မခံဘူးအခုအမျိုးသမီးတွေအခန်းတွေကိုအဝင်ခံလာတယ်တရားဝင်တောင်တောင်တင်းတင်းတွေနော်အမျိုးသမီးတွေလက်တွဲပြီးသွားလာကြတယ်ဆိုင်ကယ်ပေါ်တွေတင်ကြတယ်တရားဝင်တွေပြီးပါဖြစ်လာတယ်
ဒီနောက်ဒီထက်ဆုံးမှုပဲရှိတယ်ပြောကြလို့ရှိရင်အဲကြောင့်ဦးဇင်းတို့အချိန်မီပါသေးတယ်အလွန်တန်ဖိုးကြီးမားတဲ့သာသနာတော်ကြီးကိုလွယ်လွယ်နဲ့ဦးပဇင်းတို့အပြောက်ခံလို့မဖြစ်ဘူးဒီအတွက်ဦးဇင်းတို့အားလုံးပါတောင်းဝင်ရှိတယ်နော်အာဘုန်းကြီးတွေမှာပဲတောင်းဝင်ရှိတယ်မပြောနဲ့အားလုံးပါတောင်းဝင်ရှိတယ်ဘုန်းကြီးတွေရောဆရာလေးတွေရောပစ္စည်းတွေမှာထောက်ပံ့တဲ့တရားတွေရောတရားမတွေရောဖခင်သာသနာဗုဒ္ဓဘာသာဝင်အားလုံးပါတောင်းဝင်ရှိတယ်အဲ့တော့ရဟန်းတော်တွေကတော့ဝိနည်းအလေးထားပြီးတရားဓမ္မတွေကအလေးမထားရင်လည်းသာသနာ့တော့မစင်မပြေဘူးလူတွေကဝိနည်းသိတယ်ဝိနည်းအလေးထားပြီးတရားတွေဘက်ကလည်းမပြုတ်ပြင်သာသနာ့အစင်မပြေဘူးလူဦးနှစ်ဖက်လုံးကအချက်ညီညီသွားနိုင်မှာသာသနာတော်ကြီးကနော်စူးစမ်းအားလုံးတော့ခရီးပေါက်နိုင်ကြမှာဖြစ်တယ်အေးအဲ့ဒါကြောင့်တန်ဖိုးကြီးမှတဲ့သာသနာတော်ကိုလွယ်လွယ်နဲ့မကွယ်ရအောင်ဦးပဇင်းတို့တရားဓမ္မတွေနော်ပျက်စီးယူရင်းနေတဲ့သာသနာတော်ကိုတော့ပြန်လည်ပြုတ်ပြင်ဖို့အချိန်တန်သည်လို့နော်အဲ့ကြောင့်သာသနာပြုလို့တဲ့တရားကမှများဝိနည်းသိအောင်လေ့လာပါဝိနည်းသင်မှာတောက်အောင်သင်ပါပြီးမှတရားတော်များကိုအဲအဆက်ဆက်လူတွေထောက်ပြန်ပါဒါဟာသာသနာပြုအောင်ရောက်တယ်ခလေးကလည်းဟိုမှာကပိယတရားတွေပြောလို့လူငယ်တွေဘာလို့ပါလဲနှစ်ချက်ပဲဦးဇင်းကပြောပါလေနံပါတ်၁ကဦးဇင်းတို့ဘာလို့ပါလဲတရားတော်များကိုပရိယပฏิပတ်သာသနာတော်ကိုထောက်ပြန်ပါနော်ပရိယပฏิပတ်သာသနာကိုထောက်ပြန်ပါမိမိလူတန်းချင်းဒီပရိယတိသာသနာတော်အတွက်လားပฏิပတိသာသနာတော်အတွက်လာစဉ်းစားပါ။ဟောဒါဆိုရင်တန်ခါအတုတွေရောက်ပါမယ်။စာလတ္တန်တိုက်လည်းမဟုတ်ဘူးတရားထုတ်နေတာလည်းမဟုတ်ဘူး။ဒီလိုဆိုရင်တော့အဆင်ပြေဘူး။သာသနာမှာတောင်းဝန်တစ်ခုပဲရှိတယ်။နံပါတ်၁ကဘာလဲဟောပါမယ်လို့ဆိုလို့အဲအဆက်ဆက်ထောက်ပြရမယ်။ပฏิတိပฏิပတိကိုတော့ထောက်ပြတာဟုတ်ပြီ။ဒါပေမဲ့ဘယ်လိုထောက်ပြမှာလဲ။သာသနာတော်များနဲ့အဆက်အထောက်ပြရ။ဒီနှစ်ချက်ကိုပြင်လိုက်ရင်ဦးဇင်းတို့သာသနာတော်ခေါင်းပါမှာ။အများကြီးမပြင်ရင်နှစ်ချက်ပဲ။ပရိယတိပฏิပတိသာသနာတော်ကိုထောက်ပံ့ပါနံပါတ်၄အဆက်အအောင်ထောက်ပံ့ပါဒီနှစ်ချက်ကိုလိုက်နာလိုက်ရုံနဲ့ဥပဇ္ဇလိုသာသနာတော်အများကြီးပြောင်းလာနိုင်ရှင်ရှိပါလေလို့နော်အဲ့ဒါကြောင့်ဒီနေ့အလို့ရှင်တို့ကဓမ္မလေးဆွေးနွေးတာအားလုံးသာသနာပြုရှင်ဝိနည်းသင်ဆိုတဲ့တရားဒေသနာတော်ကိုကြားနာကြပြီးတော့ပစ္စည်းယူရင်းလာတဲ့ပြဿနာများရဲ့သာသနာတော်ကိုပြုကြည့်ဖို့မှာငါတို့မှာတာဝန်ရှိတယ်ဆိုတာကိုသဘောပေါက်လာကြပြီးတော့ဘုရားမြတ်စွာသာသနာတော်ကိုဗုဒ္ဓလူတော်ကြကိုယ်ကိုယ်စီကထောက်ပံ့နိုင်တဲ့လူကောင်းသားလူကောင်းသမီးများဖြစ်အောင်ကိုစီကိုစီကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းဆရာတော်ဘုရားဓမ္မဒေသနာတော်ကိုဟောကြားပြီးဒီနောက်ဆက်လက်၍မေဂုံမင်းမြန်းလျှောက်ထားခြင်းအစီအစဉ်မျိုးဖြစ်ပါတယ်ဘုရားတို့ချက်ပါရယခုချိန်မှစတင်လာပါတရားဓမ္မနဲ့ဆံရဘေးပေါ်များကိုမင်းညာလျှောက်ထားခွင့်ပြုတော်မူနိုင်ပါယံ။ online ပေါ်မှာရောယနေ့ဓမ္မယုံအတွင်းရှိဘေးကုန်းလေးလျှောက်သူဓမ္မမိတ်ဆွေများ၏ကိုယ်စားဘုရားတပည့်တော်ပါဆရာတော်ဘုရား၏ခြေတော်ဆုံးဥက္ကဋ္ဌေယူသေးလေးမြတ်စွာတောင်းပန်လျှောက်ထားအပ်ပါ၏ဘုရား။တရားစေတနာတူရင်လိုအပ်တဲ့နေရာလူတွေကိုလူတာနဲ့ရှိရဘုံဖျားလိုနာမည်ကြီးဖျားဘုံကြီးတွေလူတာနဲ့ရတဲ့ကုသိုလ်ကတူပါတာဖျားဘာရင်းနဲ့ပြည့်စုံရင်ဘုဒ္ဓဘာသာဝင်ဖြစ်ပြီလေဘုဒ္ဓဘာသာဝင်ဒီရောက်စုဘုဒ္ဓကနံပါတ်၁ကမ္မတက္ကတာဉာဏ်ခေါ်တယ်အရေးကြီးတဲ့ချက်ကံနဲ့ကံရဲ့အကျိုးတရားကိုယုံကြည်မှုဒါဖြစ်မနေရှိရဖြစ်တယ်။ပြီးရင်ဘုရားတရားတန်ခါပေါ်မှာယုံကြည်မှုဒါဖြစ်မနေရှိရမှာဖြစ်တယ်။နောက်နံပါတ်3က5ပါးတည်လာငုံချုံမှုဖြစ်မနေရှိရမှာဖြစ်တယ်။ဘုရားဘာသာဝင်ဆိုတဲ့စကားလုံးကဒီဘက်နောက်ပိုင်းခေတ်မှာဖြစ်လာတယ်။ရှိတော့ကဘုရားဘာသာဝင်လို့မတော့ဥပါဒကဥပါဒိကာလို့ခေါ်တယ်ဗုဒ္ဓဘာသာနဲ့တရားကြီးတွေကိုဥပါဒတာတရားမှတွေကိုဥပါဒိကာဒီလိုပဲခေါ်တယ်အဲ့တော့ဥပါဒကဥပါဒိကာဖြစ်ဖို့လိုတာဆိုလို့တရဏဂုံ၃ပါးလုံရမယ်ဘာပါဒိလာလုံရမယ်ကံနဲ့ကံရဲ့ကျိုးတရားကိုယုံကြည်ရမယ်ဒီလိုဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်ကောင်းတယောက်ဖြစ်ပါပြီအဲ့တော့ပုဂ္ဂိုလ်ကိုပြန်ပြီးကြည့်ပေါ့ဘုရားတရားတန်ခါငါတို့တကယ်ယုံကြည်ရကံနဲ့ကံရဲ့အကျိုးတရားကိုတကယ်ယုံရလား။တိလာတွေကိုငါတို့
ထိမ့်သိမ့်ဆောင်ဆောင်မှုရှိရတာကိုယ့်ကိုယ်ပြန်မြေစစ်စစ်ကြပါတော့ဘုရားဘာသာလို့အမြင်ခံနိုင်ပေမဲ့လက်တွေကိုအာယုံနေမယ်ဝိရိယရိယာတွေကိုအလုံးအားကုန်နေမယ်ဆိုရင်တော့အမြင်ခံဘုရားဘာသာပဲရှိပါတော့တနည်းအားဖြင့်အညံ့စားဘုရားဘာသာဖြစ်ပါတော့အင်္ဂုတ္တရထဲမှာစန္ဒာလတုတ်ဆိုတာရှိတယ်ဘုရားဘာသာအညံ့စားနဲ့ဘုရားဘာသာတဏ္ဍစာဘုရားနှစ်မျိုးပဲဟောတာဘုရားကိုယ်တိုင်ဟောတာပါတော့အညံ့စားဘုရားဘာသာနဲ့တဏ္ဍစာဘုရားဘာသာရာဇသာဘုရားဘာသာဆိုတာဘုရားဘာသာလို့ပြောတာပဲဒါပေမဲ့ယောဂီမင်္ဂလာတွေသိကြုံတယ်ယောဂီမင်္ဂလာတွေယုံတယ်ဥပမာပေါ့နော်ဒီယောဒီယာတို့မှာဆိုလို့ရှိရင်အဆောင်တွေလက်ဖွဲ့တွေသိအားကိုးတာလည်းမှာကြုံလို့ရှိရင်တောင်းတဲ့အချိန်ခေါင်းကြီးအဆောင်ပေးပါအောင်တောင်းလေးရှိကြတယ်လေဗယ်လေးမှာဆွဲထားဒီအဆောင်လေးကိုဆောင်ထားရင်စီးပွားတက်တယ်တို့ပါလို့လေယုံကြည်မှုတွေယုံကြည်မှုအဲ့ဒါအညာစာဘုရားဘာသာပဲတဏ္ဍသာဘုရားဘာသာကကံကိုယုံတယ်ဉာဏ်ကိုယုံတယ်ဝိရိယကိုအားကိုးတယ်တဏ္ဍဝိရိယကိုအားကိုးတယ်တိတ်ကံကလည်းရှိနေမယ်ပိဿုကံစူးစမ်းအထောက်အကူကလည်းရှိနေမယ်စီမံမကန့်မှုဉာဏ်ကလည်းရှိနေမယ်ဆိုရင်ကိုယ်လုံးငယ်ကိစ္စတွေအောင်မြင်မယ်ဆိုတာမကောင်းတာလေဒီလက်ဖွဲ့ကြောင့်အောင်မြင်တာမဟုတ်ဘူးဘေးရေတရားကြောင့်မအောင်မြင်တာမဟုတ်ဘူးဆိုတော့တော့သိတယ်ဒါကြောင့်အညာစာဘုရားဘာသာဆိုတာအမြင်တော့ခံလိုက်တယ်ဒါပေမဲ့တကယ်ယုံကြည်တာကအကန့်ကိုမဟုတ်ဘူးဉာဏ်ကိုမဟုတ်ဘူးဝိရိယကိုမဟုတ်အဆောင်တွေလက်ဖွဲ့တွေကိုအာတုံအားကြည့်တယ်အဲဒါကြောင့်နှိမ့်ချလိုက်ရင်ဘုရားဘာသာကောင်းတယောက်ဆိုတာကံနဲ့ကံရဲ့ချက်ကိုယုံကြည်ရမယ်တရဏဂုံ၃ပါး၅ပါးဒီကလုံးပါပဲဒီလိုဆိုရင်တကယ်စားစေဘုရားဘာသာဖြစ်ပါသည်အနာကမေဟုဒုတိယပါလေတတာစေတနာတူရင်လိုအပ်တဲ့နေရာလူတွေကိုလှူတာနဲ့ရှေကုံဖရာလိုနာမည်ကြီးဖရာနာမည်ကြီးဘုန်းကြီးတွေလှူတာနဲ့ရတဲ့ကုသိုလ်ကအတူတူပဲလားစေတနာမတူရင်မတူနိုင်ဘူးလေနော်ဘယ်ရပါမဆိုစေတနာသိအရေးကြီးတယ်ဘုရားဘာသာမှာစေတနာအရေးကြီးတဲ့အချက်တစ်ချက်ပဲရဟန္တာချင်းချင်းတွေ့ရင်တော့စေတနာမတွေ့ဘူးတူတာသာဖြစ်တယ်ကောင်မလို့ပြောတယ်လေအလုခံပုဂ္ဂိုလ်ထက်ယူတဲ့ပုဂ္ဂိုလ်ရဲ့စေတနာပဲအရေးပါတယ်အကြောင်းပြောတာတော့မရှိဘူးလို့နော်မြတ်စွာဘုရားရှင်ကအလုရှင်နေရာမှာထားမယ်ဘုရားကအလုခံမဟုတ်ဘုရားကအလုရှင်ဘုသူ့ကိုလူပါလေတော့အရှင်ကလေးပို့တာလို့နောက်ပြရခြင်းကလူချင်းအရှင်သာရိပုတ္တရာကလူခံဒါအတူနောက်တော့လည်းလိုက်အရှင်သာရိပုတ္တရာကမြတ်စွာဘုရားကိုပြုမယ်ဒီနှစ်ခုဘုရားကအကျိုးကြည့်တယ်လို့နော်ဘုရားကအကျိုးကြည့်တယ်ရှင်သာရိပုတ္တရာကလူတဲ့အလူနဲ့အရှင်မောအရှင်မြတ်စွာဘုရားရှင်လူတဲ့အလူဘုရားကအကျိုးကြည့်တယ်ဆိုမြတ်စွာဘုရားရှင်ကအရှင်သာရိပုတ္တရာကိုလူတဲ့အလူကပို့ပြီးကြည့်တယ်လို့အဘဖြစ်လို့လဲပေါ့နော်ဆိုတော့ရှင်ရေဘုဒ္ဓကမြတ်စွာဘုရားရဲ့ပုံမျက်လို့လားမဟုတ်ဘူးမြတ်စွာဘုရားရှင်စေတနာကပိုကြီးမားလို့ဘုရားကဘလို့လူရင်ဘလို့စိတ်ထားရင်အကျိုးကြည့်တယ်ဆိုတော့ကောင်းကောင်းသားလေစိတ်ထားတတ်တယ်လို့ပြောချင်တာအဲ့တော့အလူခံမြတ်ချင်းမြတ်ချင်းတဲ့အလူရှင်ရဲ့စိတ်ထားတတ်ဖို့ကသိရကြီးပါတယ်ဒါဆိုဘယ်တော့မှအကောင်းဆုံးပါတယ်ဥပမာတစ်ခုပဲအဲ့တော့အရှင်သာရိပုတ္တရာမြတ်စွာဘုရားကမမြတ်ပြီမဲ့မြတ်စွာဘုရားကဘလို့စိတ်ထားရမလဲဘုံသိအရှင်သာရိပုတ္တရာကယဟန္တာဖြစ်နေတယ်မြတ်စွာဘုရားလောက်မသိဘူးမြတ်စွာဘုရားလောက်မတတ်ဘူးစိတ်မထားတတ်ဘူးမြတ်စွာဘုရားလောက်ဒါကြောင့်ဘုရားရှင်ဆိုတဲ့အမြဲဆုံးအနုကံပုဂ္ဂိုလ်ကိုလူခွင့်ရနေပြီမဲ့စိတ်မထားတတ်ရင်နော်အကျိုးမရှိဘူးအဲ့တော့ဆွေတော်ဘုရားဆိုတာမြတ်စွာဘုရားကိုအာရုံပြုကြည့်တာအလုခံဘုရားဒါပေမဲ့အလုချင်းပုဂ္ဂိုလ်ကဂုံရဖို့လူနေတယ်ကဲဘလို့လို့ကြည့်ပါလဲနော်အာဘုရားရွှေတော်ဘုရားမှာငါငွေတွေရွှေပြားတော့ကတ်မယ်။ online ပေါ်မှာနာမည်ကြိုးကြကြိုးနာမယ်။နော် post တယ်။သူများကတာလို့ခေါ်စေချင်လို့ post နာမောပဲနဲ့။ကြွားချင်တဲ့စိတ်နဲ့ post တယ်။ပမာလေးကုတို့။စဉ်းစားတော့ကြွားချင်တဲ့စိတ်ကကုတို့မှာမဟုတ်ပဲအကုတို့တွေ။အဲဒါကြောင့်ဦးဇင်းတို့ဘယ်ပုဂ္ဂိုလ်ကိုလူတာလဲဆိုတာဘယ်လိုစိတ်နဲ့လူတာလဲဆိုတာအရေးကြီးတဲ့အချက်ပဲ။ဟုတ်ကဲ့နော်။အဲ့ဒါပဲ။အဲ့တော့ဖယားကိုသွားပြီးတော့ကျောင်းဝလူတဲ့စိတ်နဲ့လူမဲလူနဲ့မရှိစင်းရင်သားတွေကိုတကယ်ကိုတနာတဲ့စိတ်အစီပြေသွားပါစေဆိုတဲ့စိတ်နဲ့လူတာနဲ့ဘယ်ဟာကမျက်မြင်လာစဉ်းစားကြည့်လေဟုတ်ပြီနော်
ဒါအလုခံပုဂ္ဂိုလ်ကိုကြည်ပြောနေတာမဟုတ်ဘူးသူဘယ်စေတနာနဲ့ဘယ်လိုလုပ်မလဲဆိုတာကိုပြောနေတာပါဒါကြောင့်ဆိုတော့စေတနာလည်းကောင်းနေမယ်အလုခံလည်းကောင်းနေမယ်ဆိုတော့အဲ့ဒါတော့အကောင်းဆုံးပဲပေါ့ဟုတ်တယ်လားကျွေးကြုံဘုရားကိုသူတကယ်ကိုငုံမြတ်တဲ့စေတနာနဲ့သူလုပ်မယ်ဆိုရင်တော့အလုံးငုံမြတ်ပါပါသူစေတနာလည်းကောင်းတယ်ကျွေးကြုံဘုရားမြတ်စွာဘုရားကိုလည်းတကယ်ကြည်ညိုလေးစားတဲ့စိတ်နဲ့ကပ်ပါဆိုတော့ဒါကိုပို့ထူပါအဲ့ဒါဥစဉ်တို့အလုခံပုဂ္ဂိုလ်ကိုလည်းကြည်ပါစေတနာကိုလည်းကြည်ပါအဲ့တော့စေတနာနဲ့အလုံးကောင်းတယ်အလုခံနဲ့ကောင်းတယ်ဆိုရင်အဲ့ဒီလူဒီအလုံးကောင်းတဲ့လူဖြစ်ပါတယ်အလုခံပုဂ္ဂိုလ်ကောင်းနေပေမဲ့စေတနာမကောင်းရင်တော့ညံ့ပါတယ်နော်စေတနာမကောင်းရင်တော့ညံ့ပါတယ်အဲ့တော့အလူရှင်ဘက်ကအလုခံပုဂ္ဂိုလ်ကမကောင်းပေမဲ့စေတနာကောင်းနေတော့အများကြီးကောင်းနိုင်ပါတယ်အဲ့တော့စေတနာကိုပဲလို့အဓိကထားပြီးပြောရမှာပါနော်ဆရာတော်ဗျာဆက်လက်ပြီးတော့မေခွန်းမေးမြန်းလျှောက်ထားခွင့်ဖြစ်တော်မူပါသည်လားဆရာရဲ့အတိုင်းပဲဗျာတပည့်တော်ဖန်ကြားလျှောက်ထားမှာဖြစ်ပါပါဗျာဆရာတော်ဗျာတပည့်တော်ယုတိစွာမေးလျှောက်ပါသည်ဗျာယဟန်တော်များသည်ယခုခေတ်ပေါ်မွေးမြူရေးကြက်ဥများကိုအလူခံကောင်းပါသလားဗျာတကားတကားမအများကရောလူကောင်းပါသလားဗျာယုတိစွာမေးလျှောက်ရပါသည်ဗျာအရှင်ကေတရာဘဲနွယ်ကုန်းဆရာတော်ဖြစ်ပါတယ်အဲ့ဝိမေကျုပ်ဒီစားတော့အချင်းချင်းလေးလုပ်ခဲ့ပါဘူးနော်။ညာစုကတော့ဒီဝိမေကျုပ်ဒီကအကောင်ပေါ့နိုင်ဘူးတရှိတတဝမဟုတ်ဘူးဆိုပြီးတော့ယူဆကြတယ်။ဒါကြောင့်လည်းလူတွေဒီဝိမေကျုပ်ဒီကိုပြောဆကြတယ်ကြောဆကြတယ်နော်။ဒါလက်ရှိညာစုလက်ခံနေတဲ့အပိုင်းတော့တရှိတတဝမဟုတ်ဘူးလက်ခံကြတယ်။ဟုတ်ပြီနော်။အဲ့တော့အပြင်းရှိလားမရှိလားဆိုတာကဘာကိုကြည့်ပြောကြမလဲလို့ပြီ။ဆိုတော့ကပြောခဲ့တဲ့စီစဉ်တာစကားလာပြောတော့ပါအကယ်၍ဒီချက်ဥဒီနော်တရှိတတ္တဝါဖြစ်နေပါစေဟုတ်ပြီနော်ဆိုတော့ကရှုထောင်းတဲ့ကူကတရှိတတ္တဝါမဟုတ်ဘူးဆိုတဲ့ရှုထောင်းကချင်းတယ်ကပြောစရာမလိုတော့ဘူးချက်ဥကိုဒါတရှိတတ္တဝါမဟုတ်ဘူးလို့ယူဆတဲ့ရှုထောင်းကဆိုရင်ဘာမှဒီကိစ္စကိုညည်းနေစရာမရှိဘူးလူတွေလည်းတော်စားချက်သာလို့ရတယ်ဘုန်းကြီးကိုလည်းကတ်လို့ရတယ်ပြောလို့မရှိဘူးအကယ်၍ကဒီချက်ဥဒီနော်တရှိတတ္တဝါဖြစ်နေခဲ့ရင်အဲ့တော့လူတွေဘက်ကဒါကိုလည်းအတိမပြုရပါဘူး။ပါဏတေကာလို့ခေါ်တဲ့စာပေတိုင်းမှာတသိတတဝါဆိုတဲ့အတိစိတ်ရှိမှုရှိရတယ်။နော်။ဒီကျုပ်တို့ဒီအကောင်ပေါက်တယ်ဆိုတာကိုလူတွေကလက်ခံထားတယ်အတိမပြုထားတယ်ဆိုရင်တော့ဒါပါဏတိပါဏကံထိုက်တယ်အကုသို့ဖြစ်တယ်။နော်အကုသို့ဖြစ်တယ်။အဲ့တော့ယဟန်တော်လေးကိုယေရှုပြီးတော့အဲ့လိုမျိုးချက်ကက်တယ်ကြောက်ကက်တယ်ဆိုတဲ့အဆပ်မျိုးပဲ။ဒါပါဏတေကာလို့ခေါ်တဲ့တသိတတဝါဆိုတဲ့ဒီစိတ်ရှိဖို့တော့လိုအပ်သေးတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီကျုပ်ဦးဒီအကောင်တော့ပါဘူးအသက်မရှိပါဘူးလို့ကွာယူဆထားတဲ့အတွက်ကြောင့်ဒီကျုပ်ဦးကိုကြော်စားတယ်ပြုတ်စားတယ်သူ့စိတ်ကပါလေအကောင်ပေါက်ဘူးတရှိတရမမဟုတ်ဘူးလို့သူယူဆထားတာအဲ့လိုယူဆမှုနဲ့ဒေါက်တာဖြစ်လို့သူ့ပါသူ့တဘာအသက်ကိုဒီစရဲစင်တာမရှိဘူးလေနော်အဲ့ကြောင့်ပါဏာတိပါဒအင်္ဂါထဲမှာနံပါတ်1ကတကယ်တရှိတရမလည်းဖြစ်ရမယ်တရှိတရမမှန်လည်းသိရမယ်ဒါရှိရတဲ့ဒီနေ့ကြောက်ပြတနာကအဲ့ဒါပဲအဲ့ဒီနံပါတ်1လက္ခဏာရောက်သွားတယ်။တရှိတတဝါကိုလက်မခံထားကြအောင်။တရှိတတဝါကိုလူတွေကမယူဆထားကြအောင်။ဒါကြောင့်မယူဆတဲ့အတွက်ကြောင့်ဒီနံပါတ်1လက္ခဏာရောက်နေတယ်။ပြီးရင်တပ်ဖို့စူးစမ်းတယ်၊သိစီလိုတဲ့စေတနာလည်းပါရမယ်၊တပ်ဖို့လည်းစူးစမ်းတယ်၊သိလည်းသိသွားမယ်။အဲ့တော့ခုနကသူကကြောက်ဦးတယ်ဒီကတရှိတတဝါဖြစ်နေမယ်။ဒါပေမဲ့သူ့မှာတရှိတတဝါကိုလူကမသိဘူး။ဒါမသိတော့သိစီလိုတဲ့စေတနာလည်းမပါတော့ဘူး။အဲ့မှသူစောစားတော့ပြီးသွားမယ်တက်သွားတည်သွားမယ်ပေါ့ဆိုတော့တည်တော့တည်သွားပြီပဲသူကတရှိတဲ့ဘဝလို့မသိတဲ့အတွက်ကြောင့်ပြင်းမရှိဘူးပေါ့ဥမာလမ်းသွားတယ်လေလမ်းသွားရင်လည်းကိုကညောင်မောင်ဆိုတော့ကြောက်ခဲတင်ပြီးတော့ကန်ချလိုက်တဲ့အခါမှာပိုးပေါင်တော့ဖြစ်နေမယ်ဟုတ်တယ်လားကိုယ်စိတ်ထဲမှာပိုးပေါင်လို့မထင်ဘူးကြောက်ခဲလို့ထင်တာကန်ထုတ်လိုက်တော့တည်သွားတယ်ကဲအဲ့ဘာလို့ဘာလဲကထိုက်မလာလို့မထိုက်ဘူးအဖြစ်လို့လဲဆိုတော့သူကတရှိတော့တော့မသိတာအကြောင်းစလို့ကြောက်ပြတနာအဲ့တိုင်းမပြောရပါဘူးနော်အဲ့တော့တက်ကိုစိတ်ထဲမှာဒီဟာတက်ချစ်တတ်လားဟိုဒီကြောက်ဥဒီအကောင်ပေါက်တလားမပေါက်ဘူးလားပေါက်ရှင်နဲ့ပေါက်နိုင်တယ်လို့ဒီဟာဖြစ်နေတယ်ဆိုတော့လုံးဝမလုပ်ကောင်းပါဘူးဒါတော့ဟုတ်ပြီနော်သုံးမျိုးခွဲပြောမယ်အဲ့တော့တက်ချစ်တဲ့ဘာမှမယူဆဘူးဆိုရင်ဘာမှမဖြစ်ဘူးအဲ့တက်ချစ်တဲ့ဘာလို့ယူဆတယ်ဆိုတော့လုံးဝမစားနဲ့နောက်တစ်ခါတက်ပြားဖြစ်နေတယ်မစားနဲ့မစားတဲ့ဘာကနှစ်ခုဖြစ်တော့ဝါးတာနှစ်ခုဖြစ်သွားတာပေါ့နော်တက်ချစ်တဲ့ဘာလို့ယူဆတယ်ဆိုရင်မစားနဲ့တော့တချို့တော့ဘာလို့ဟုတ်ရှင်လည်းဟုတ်မလားမသိဘူးတန်တရားဖြစ်နေတယ်မစားနဲ့လုံးဝတန်တရားမရှိပါဘူးဆိုမှသာစားပါနော်ဒါကြောင့်လည်းပတ်သက်တဲ့ဖြစ်တော့ချက်တော့ပါဆက်လက်ပြီးမေဘုံရှောက်ထားခွင့်ပြုတော်မူပါဗျာယိုသေးစွာမေးမြန်း
Liao Tha Abba Di Kheya. Te Tamo Khe Se Nga Chao Namme Amma Atta Pyo Tha Di Te Namme Kai Nya Go Takha De Ye Ji De Masai Be Te Asa Ba U Pyo Lo Soi Na Do Kha Tho Te Namme Kai Nya Go Khita Phe Yue Niya Shwe Yue Te Asa Ba U Go Pyo Lo Soi Yue Da Te Mya Ba Da La Phe Ha Apie Phe Ba Da La Phe Ha Yudhi Zwa Phe Shin Kidra Penwe Gong Siya Ro Phe Phe Ba Da Phe Ha เป็นนมัยสุราก็ติดตะมุเตขามาเนนมัยตัตตะอาชีพมาสุญจองนมัยตองปะมาโลกะมาโลกะมาจองนมัยตองปะมาจองนมัยโลกะมาจองนมัยปุตตะอะยะลีนะอะยะชินะนะเนียตัตมะไลตะเนียตัตมะไลตะอะแล้วเบเนียนี่เบเนียที่อ่ะตึ้งสุญเนนมัยตัตตะอะแล้วกะมะวาสาผัดปิตะมุเตขามาอาชีพเป็นนมุโลปี้ตั้วไปสุญไอ้จองนี่เผ่ไล่ลุยาบามาผิดเนาะอะแล้วตะมุเตฉิงนี้ตะเฉ็ดเลยชีพก็ไปดูล่ะ ตมุปี้ตั้วไปဆိုလို့ရှင်เนี่ยရွှေလို့ရတယ်ပြောင်းလဲလို့ရတယ်အမှတ်သားတော့ရှိတင်တာပေါ့เนาะဘာလို့လဲဆိုတော့ဒီအမှတ်သားမရှိရင်ဘယ်နေရာနေဘယ်ထိရသိမ်းဆိုတာကိုမသိနိုင်ဘူးသိပြတ်တော်တာမဟုတ်ဘူးเนาะမသိနိုင်ပါဆိုလို့ပြောနေတာအဲ့တော့ចောင်းနှမိတ်မရှိရင်တော့မှာတခြားကွန်ကရစ်တိုင်ဖြစ်ဖြစ်တခုခုအမှတ်တစ်စိမ့်တခုတော့ထားရတာပေါ့เนาะသိပြတ်တော်တာမဟုတ်ဘူးအဲ့တော့ရွှေလို့ရတယ
ယုတ်တရားဘုရားတွေမှာကြည့်လိုက်လို့ရှိရင်အမှန်တောက်တိုင်ကြီးတွေတွေ့လိမ့်မယ်အဲ့တော့အစာဟုတ်တရားမရှိတော့ဘူးဒါရှောင်းတုဒ္ဒရဌာနကနေပြန်ပြီးတော့ပြည့်ပြည့်ထားတာပဲရှိတယ်ဒီအုတ်ခဲလေးဘာသာတွေရဒါပေမဲ့ဒီနေရာမှာတိန်တို့ဒီရှောင်းတုဒ္ဒရဌာနဘယ်လိုလုပ်သိလဲလို့မေးအဲ့ကြောက်တိုင်ကြီးကြည့်ပြီးတို့သိလားဟုတ်လားအဲ့ကြောက်ပြားဒီယုတ်တရားမှာဆိုရင်တော့ကြောက်ပြားလေးတွေပေါ့ထောင်ထားတာပေါ့အဲ့ကြောက်ပြားလေးတွေကိုကြည့်ပြီးတော့ဒါတိန်ပဲဆိုတော့တို့ကသိတယ်အဲ့တော့အခြေဘက်မှာကြောက်ပြားရှိတယ်နောက်ဘက်မှာကြောက်ပြားရှိတယ်ဆိုတော့ဒါဒီဂျာမာအခြေအနေဒီကြောက်ပြားတစ်ခုရဲ့ဂျာသိတောင်ဘက်မှာကြောက်ပြားရှိတယ်။အောင်ရောက်ဘက်မှာကြောက်ပြားရှိတယ်ဆိုတော့ဒီကြောက်ပြားတစ်ခုရဲ့ဂျာသိဆိုတော့သိကိုသူတို့ပန်းလို့ရပါဘူး။အဲတော့ရှောင်းတို့တွေကမလာအိမ်မှာ okay နဲ့ပြန်ပြီးတော့ရှောင်းပုံစံလေးသိပုံစံလေးလာလုပ်ထားကြတာ။တကယ်တော့ဒီ okay တွေကမရှိတော့။နော်အဲကြောက်တန်လေးတွေရှိနေလို့ပဲနောက်လူတွေကဒီနားမှာသိရှိခဲ့တယ်ဆိုတာကိုသိလို့ရပါလား။သိပြက်လာတာမဟုတ်ဘူးနော်။အဲသိပြက်လာတာမဟုတ်ဘူး။သိကိုသိနိုင်ဖို့အတွက်အဖန်သားဖြစ်တယ်။ကြောအစာအုပ်တွေစောက်လို့မလွတ်မလပ်ဖြစ်တဲ့အခါမှာခတခဏပြောင်းရွှေ့ထားလို့ရပါတယ်လုပ်ပြီးလုပ်တဲ့အခါမှာပြင်လို့ပြန်ပြီးအပန်းသားတို့ပြန်လုပ်ထားဖို့လိုတာပေါ့ဆက်လက်၍မေဘုံမင်းများလျှောက်ထားခွင့်ပြုတော်မူပါအရှင်သူမြတ်ဗျာယဟန်တော်ဘာသည်မြို့ရဲရွာရဲကြွားခဲ့ရင်အသေးအကြောင်းဖဏမစီရတာပါလေဗျာနောက်ပြီးလူတွေကြတော့ဘုံကြောင်းတဲ့ကိုဘာကြောင့်ဖဏစီဝင်လို့ရတာလဲဗျာအဲ့ဒါလေးသိပြရသေးတယ်ဗျာရန်တော်ဒီဖန်တမစီရဆိုတာဗျာဝိနည်းလေးလူတွေမှာကျတော့ဝိနည်းမှမရှိဘူးရှိခေတုံးကရဟန်းတော်တွေကဘယ်သူမှဖန်တမစီကြရဟန်းဘဝကအတော်လေးရိုးရှင်းတာဘာမှရှိုးရိုးရှင်းတဲ့မရှိဘူးဘာမှနော်ပစ္စည်းအပေါ်လည်းမရှိကြခုနစောစောကတရားထဲမှာပြောခဲ့တယ်တပည့်ကျွန်တော်သင်္ကန်းသုံးတယ်ပဲခဏတော့မပေါ့ခဏတော့မပေါ့ဒီလိုပဲရဟန်းခံကြတာနောက်ပိုင်းကျတော့ဘေကဖန်တဲ့ဆက်ပြတနာဆက်လာလဲဆိုတော့သဒနာဆက်မှာဖန်တဲ့တယ်မရှိကြပြီမှာအရှင်သောနာဆိုတာတမားရှိတယ်။သူကတတိယဘဝကလာတယ်အလွန်နုညံ့တယ်သူရဲ့ရှေ့ဘဝလေးကနုညံ့လို့အငွေးတွေပေါက်တယ်ဆိုတာကြားဘူးကြမှာပါနော်တရားနာဝါဒနာပါတဲ့တရားတွေပါတယ်ဆယ်လိုကြီးလည်းပုံကြမှာလို့သူရှေ့ဘဝလေးကနုညံ့ပြီးတော့နုညံ့လို့အငွေးတော့ပေါက်တာအဲ့တော့သူတို့ဘုက္ခုသဒနာဘဝဝင်လာတယ်ဖန်တဲ့မရှိရတော့သူရှေ့တော့ရမခံနိုင်ဘူးလေသူဈဉ္ဇံကမ္မဋ္ဌာန်းပတ်တဲ့လမ်းကြောင်းပြီးတရားမှတ်တော့ခြေထောက်တွေကသွေးတွေသူကြီးတွေကိုပေါက်ထွက်ပြီးသွေးတွေထွက်သူ့လက်ချောက်တဲ့တရားတော့သွေးတွေကျဲအဲ့ဒါကိုမျက်စောင်ပြရသူ့တော့သူ့ကိုဖက်နေစစ်ပြည့်တယ်ဟောသူကဘာပြောသလဲဆိုတော့အရှင်ပြရတဲ့တတိတော်အခွင့်အရေးမယူပြရစေနဲ့တခြားယဟန်တွေတဘာမှမစီးဘူးတခြားယဟန်တွေမစီးဘဲနဲ့တတိတော်ကစီးတယ်ဆိုရင်တတိတော်အခွင့်အရေးယူရရောက်တယ်ပိတ်ကောင်းတဲ့စိတ်တယ်နော်သူများတွေမလုပ်တဲ့လို့သူမလို့ရှင်ဘုရားကခွင့်ပြုတယ်ဘာလို့ဘုရားရှင်ကိုယ်တိုင်ကခွင့်ပြုမယ်သူမစီးဘူးအဲ့တော့တန်ဃာတော်အားလုံးကိုဓာတ်ပြုခွင့်ပြုမယ်ဆိုရင်သူစီးမယ်ဘုရားဆရာဘုရားကအဲ့အဲ့လို့ဆိုရင်ဖန်တစီခွင့်ပြုတယ်ဆိုပြီးတော့ဘုရားကဖန်တစီခွင့်ပြုတယ်အဲ့တော့ဒါတော့ဒါမှစတင်ပြီးဖန်တစီခွင့်ပြုတယ်ပြဿနာအရင်ကမစီးခဲ့တာတော့စတော့အဲ့တော့အခုမှဖန်တစီခွင့်ပြုတာအဲ့ဖန်တစီခွင့်ပြုတဲ့အခါကျတော့အဲ့မှာမဆောင်စည်းတဲ့ယဟန်တွေကဒီနေ့ခေတ်မှာကိုဘုရားတဲ့ကလေးကရှိတယ်ခုနကယဟန်လေးမျိုးတည်းမှာအရာယဟန်ပြုအစားချောင်အနေချောင်တော့သာသာဘောဝင်တဲ့ပုံစံတွေကကြည့်ချင်လို့ဝင်တာမဟုတ်ဘူး
တော့သူတို့ကကမောက်ကမောက်လို့ဟာမင်းစောင့်ပြရကဖနက်စီကင်ပြုတ်ရေးဆိုတော့ဖနက်ကိုမျိုးစုံတာရွှေဖနက်ငွေဖနက်ရင်းနေခဲ့တော့မှတချို့ဘုံကြီးတဲ့ဘုံကြီးရွှေဖနက်စီတော့ကြားလိုက်သေးတယ်နော်ရွှေတလုပ်ထားတဲ့ဖနက်တင်ပါချောချောလောက်တာလည်းမဆောင်စီတဲ့ဘုံကြီးတွေကတိတ်တော်ကြီးမတိတ်တော်ကြီးမစင်စားအောင်အဲ့တော့အဲ့ရဟန်းတော်တွေကရွှေဖနက်တင်ငွေဖနက်တင်တခြားတခြားဖနက်မျိုးစုံရင်းနေခဲ့ရွှေဖနက်တင်ပုံစံမျိုးတွေဒီနေ့ကဖနက်ထုတ်လို့တယ်ဆိုတာနောက်ကြသေးတယ်ဟိုလူကလည်းတပေါင်း1500ကျော်တည်းကစက်ဘက်ကြီးရဟန်းတွေကဖနက်မျိုးစုံလုပ်နေပြီသူတို့ကဘာနဲ့မျိုးစုံလုပ်ပြီးတော့စီးတယ်လူကြီးကလည်းပြစ်တယ်တယ်လေဘုံကြီးတွေဖြစ်ပြီးတော့ဒီလိုမျိုးတာဝန်ခံစားလူသားတွေလိုပဲနေရတော့လာစီးရတော့လူကြီးကပြောပြီးရှေ့ကတော့ကလူကြီးကယဟန်ပုံစံမပေါ့ရင်မတွင်ပြောကြတာဒီနေ့ခါကပြောတော့ဘူးလေအဲကြောင့်ဘုံကြီးပြတ်လာတာလည်းမပြောနဲ့ဟောပြောတော့အချင်းညိုပြတ်တယ်ချုံမလောင်ချုံမလောင်ကဘဝရက်တွေကိုခတ်သွားဘူးဒီနေ့ခါကတော့ပချင်းညိုချင်းတွေကပတ်စံချင်းကတော့ငါဝယ်ဆမှာကိုဖြစ်ကုန်တာပေါ့ငါကဘာချက်စားပေါ့ဖြစ်ကုန်တာပေါ့ဆိုတော့အဲ့ဒီတော့ကလူတွေပေါ့လူတွေမှမလူရင်ဘုန်းကြီးတွေရက်တွေကိုတော်တော်ခက်တယ်ချင်းဆိုတော့အဲ့တော့လူတွေကကဲပြဿနာများစီတရင်ရောက်ပေါ့အဲ့ပြဿနာများကအေးအားနဲ့ဖနက်မစည်းနဲ့ဆိုပြန်ပိတ်လိုက်တာဖရားကဖနက်တွေမစည်းကြနဲ့ဖနက်ကပြဿနာများကမစည်းနဲ့နောက်ကြမှာကစလဲနေနေချုံးလိုက်တော့လည်းအဲ့တော့ဘာကြောင့်ပြဿနာများကတောင်းထဲမှာတော့ဖနက်စည်းဖနက်စည်းချင်းလေတောင်းထဲမှာစည်းလို့ရတယ်ပေါ်ထဲတွေမှာစည်းလို့ရတယ်မြို့ထဲမှာမစည်းရအောင်ဆိုတာမျိုးဖြစ်လာတာပေါ့ဒါကစလဲနေနေချုံးလိုက်တာပေါ့တော့ယူရဲရတယ်မှာမနေမစီးနဲ့ဆရာဝီနီပြနေလိုက်တာအဲတော့တရားရှင်ရဲ့ဝီနီတော်ကရဟန်းတော်တွေယူတဲ့ကိုကြွရင်ယွာတဲ့ကိုကြွရင်ဘာလည်းမစီးရဆိုရင်ဒီဥပဒေကြောင့်ရဟန်းတော်များမစီးရတာအဲဆိုဘယ်လိုမှဖြစ်ဖြစ်မစီးရဘူးလားလို့တရားဝီနီကအဆုံးရောက်ပါဘူးခြေတော့ပူတယ်ယောဂါဖြစ်တယ်ဆိုရင်စီးနေပါလေဟာစူတွေများတယ်ခြေတော့ကမခံတာကြီးနေပူတယ်ဒီနေ့ကဆိုကတရားလည်းပေါ်ဆောက်ဖို့တော့ခက်တယ်အဲဆိုရင်တော့စီးလို့ရပါတယ်အဲတော့ကိုယ်ခြေတော့ကမခံနိုင်ရင်စီးပါခံနိုင်ရင်မစီးနဲ့ဒါပဲအဲ့တော့မျိုးရဲတော့ဖနက်စီးတဲ့တခါတော့ပြောလဲအပြစ်မပြောတဲ့ပုံပေါ့။ကိုကမစီးရတဲ့ဆယ်ရိုတွေကိုကိုယ်ဝင်လာတဲ့ပုံစံတွေကတချို့ကစီးတဲ့ပုံစံတွေအပြစ်မရှိတဲ့တဲ့မဟုတ်ဘူး။ကျန်းမာရေးမကောင်းရင်စီးလို့ရတယ်။အဲ့တော့ခံနိုင်တဲ့ပုံကမစီးဘဲနေမခံနိုင်တဲ့ပုံကစီးပဲ။အဲ့ဒါအပြစ်မပြောတဲ့ပုံပေါ့။ဒါဖနက်စီးရစင်အကြောင်းပဲ။လူတွေမှာကအဲ့လိုဘုရားဝင်မှုတွေမှာမရှိတာ။ဘုရားဝင်မှုတွေမှာမရှိတော့ဖနက်စီးလို့ရတယ်လေ။ဘာလို့မဖြစ်ဘူးလေ။အဲ့တော့ကျောင်းထဲမှာဖနက်စီးခြင်းမရှိတဲ့ဆိုတာကသူကာရမတရားထားရင်တော့မစီးနဲ့ပေါ့။ဒါဟောဒါသာသနာပြည်ပဲလေငါကတော့ထားမယ်ဆိုရစိတ်ကြီးမရှိနဲ့ဘူးဟိုစီးတဲ့ပုဂ္ဂိုလ်ကလည်းသူခြေတော့မခံနိုင်လို့ကျောင်းဝင်ထဲမှာစီးတာလေခြေတော့ပေမှာဆိုလို့ညစ်ပမှာဆိုလို့เนาะခြေတော့နာမှာဆိုလို့ချို့ဦးစင်းတို့ကျောင်းမှာဆိုကိုဆိုတယ်ဦးစင်းတို့ကျောင်းမှာဆိုရင်ကွန်ကရစ်လမ်းလမ်းမဟုတ်ဘူးမြေသားလမ်းလမ်းကိုဂုံလမ်းနေဂုံနေခင်းတာတန်ဃာတော်တွေကဒါအစ်ပါလို့ခန္ဓာသစီးပဲနေနိုင်တာလူပုဂ္ဂိုလ်တွေဆိုရင်ဆယ်လမ်းတော့မလမ်းနိုင်ဘူးခြေတော့ဒီဂုံဆူလို့เนาะဆိုတော့ဒါကမယုံမသိတဲ့စိတ်နဲ့မဟုတ်ဘူးသူခြေတော့မခံနိုင်ဘူးကျောင်းဝင်ထဲမှာသူပြန်နေစီးတယ်ဒါအပြစ်မဟုတ်ဘူးเนาะအဲ့တော့မယုံမသိတဲ့စိတ်နဲ့စီးတော့ပြည့်ရှင်ရှိမှာပေါ့အဲ့တော့ဇာကျောင်းဝင်ထဲမှာပြန်နေမစီးရလို့လူကြီးဥပဒေလူကြီးအတွက်ကိုဘယ်ရောက်ခေါ်တာလဲမရှိပါဘူးစီးလို့ရတယ်အဲ့တော့လူယုံသေးလို့တချို့ပုဂ္ဂိုလ်ကလည်းသာသနာ့ညီပင်ရဲ့ဆိုယုံသေးတဲ့စိတ်နဲ့မစီးတာလည်းရှိတယ်ဒါဆိုလို့တပြေကံဆယ်ပိုင်းနေမှုတာရှိတယ်ဒါလည်းပတ်သက်ပြီးတော့ကိုကအလုံးယုံသေးလို့မစီးပဲနေကောင်းတာပေါ့တဲ့ဒါပေမဲ့တခြားလူစီးတာကိုလည်းပြစ်မပြောနေတဲ့ဒါစီးလို့အပြစ်ဖြစ်တယ်ဆိုတာမျိုးမရှိဘူးစာပေထဲမှာတော့ဒီကြောင်တော့စီးလို့ဒီကြောင်ဝင်ထဲမှာဖနေစင်းရအခုတို့ဖြစ်တယ်ဖြစ်ဖြစ်တယ်ဆိုတာမျိုးကဒါထဲမှာလုံးဝမရှိဘူးအဲ့တော့ကိုကသာချိုးတဲ့လုံးအားကြီးလို့မစီးပဲနေတာအဲ့တော့ကိုလိုမလုပ်တဲ့ပုဂ္ဂိုလ်ကအပြစ်ဖြစ်တယ်လို့တော့ပြောကောင်းမှုဆိုပြီးတော့တပြေကံစီလို့ညီမိကူတာလည်းရှိတယ်ဒါလေးလည်းအလုံးမသားစရာကောင်းတဲ့စံထားလေးတစ်ခုဖြစ်ပါတယ်ကိုကတော့တရားတရားကောင်းလို့လုပ်တယ်ကိုလိုတရားတရားမကောင်းသူမဟုတ်အယူဆမတူလို့မလုပ်တဲ့ပုဂ္ဂိုလ်တွေကိုအပြစ်ရှိတယ်လို့တော့ပြောတယ်ဘူးဆိုတာလည်းပြောတာလည်းရှိတယ်လို့ဒါလေးလည်းမသားစရာကျမဗျာယဟန်တခါပဲဖြူပေါင်းပါသလားဗျာတဲ့ရွာမှာပြောနေတာကယောက်ျားလေးတိတ်တခါပဲဝင်ရတယ်လို့ပြောကြလို့ပါဗျာတဲ့တကယ်လို့သာနောက်ထပ်ထပ်ပြီးတော့ယဟန်ပြုပေးရမယ်ဆိုရင်ဗျာတပည့်တော်ယဟန်ဝိရှင်လို့ပါဗျာတဲ့ယူသေးစွာပြောက်ထားအပ်ပါလေဗျာတဲ့အွန်လိုင်းပေါ်မှာမေးဖို့ပါဗျာအဲ့ဒီယဟန်ဘုရားဝတ်တုံးကပါရာဇိကမကြသေးဘူးဆိုတော့အချိန်ကြီးဝတ်လို့ရတာပေါ့ပါရာဇိကကြာလာတော့ဝတ်လို့မရတော့ဘူးလူဘဝဝတ်တုံးကယဟန်ဝတ်တုံးကလူတမှုတွေလုခက်မယ်ခိုးမှုတွေလုခက်မယ်မိထုံမှုတွေလုခက်မယ်ဆိုရင်တော့ပါရာဇိကကြတော့ဘူးပါရာဇိကကြရင်တော့တော့တခါရခက်မှုမရှိတော့ဘူးကိုယ်ကတော့ဒါမှမပြောလို့တိတ်ခါချလို့လုခက်သွားတာကပြန်ရရခံလို့ရတယ်ရခက်လို့ရရခံလို့ကြည့်ရဆရာရှင်ပြည်ဗျာမိโกမိရှောက်ပြည်ပါရှင်ဗျာ
ဘုရားဘာသာဟာတန်တရားဝစီမလွန်မြောက်နိုင်မဲ့တခုလေးသောတရားဖြစ်ပေမဲ့ဘုရားဘာသာထုံးကားတဲ့နိုင်ငံတွေမှာလူတွေဆင်းရဲဒုက္ခရောက်နေကြတယ်။ဘာကြောင့်ပါလဲခင်ဗျာ။အလုံးရိုးရှင်းတဲ့လေကောမှာနော်သူမျက်စိကတစ်ဖက်ပိတ်ပြီးလို့ဖြစ်နေတယ်။ဘုရားဘာသာနိုင်ငံဖြစ်ပြီးတော့တို့တက်တာလည်းမမြင်ကြဘူးဂျပန်လိုကိုရီးယားလိုဟုတ်လား။ဒီယူရီးယားလိုဘုရားဘာသာနိုင်ငံတွေလည်းတို့တက်ပါတယ်ဆွေးရုပ်ပါဘူး။မြန်မာလောက်ကိုကြည့်ပြတော့ဖြစ်ပါလိမ့်မယ်နော်။ဥစ္စာမြန်မာကကံဉာဏ်ဝိရိယတွေကတော့အကျဆင်းလာကြတယ်။ကံမဆိုင်တွေလည်းအားနည်းလာကြတယ်။ဉာဏ်မဆိုင်တွေလည်းအများကြီးကျန်တယ်။နောက်မှကျန်တယ်။စဉ်းစားကြည့်လေပညာရေးစနစ်တွေကောင်းမှမကောင်းပဲ။တည်ထင်စမ်းသမ်းမှုတွေပါရှိတယ်၊ရှိမှမရှိပဲ။သူများနိုင်ငံတွေကတခုပြီးတခုတည်ထင်နေတဲ့အချိန်မှာကိုယ့်နိုင်ငံမှာတည်ထင်နေတယ်။ထင်တယ်။သူများလောကီသားတော်မှာနောက်ကလည်းမလုံနိုင်ဘူး။နောက်ကြတယ်မပြောနဲ့။ဘာသာရေးနဲ့ဘာမှမဆိုင်ဘူး။နော်။စူးစမ်းအထောက်ဝိုင်းဆိုင်ကြည့်လိုက်အောင်။သူများနိုင်ငံတွေမှာနော်။တအိမ်လုံးလို့လုပ်ကြတယ်။ကိုယ့်နိုင်ငံမှာက၅ရောင်ချင်းတယောက်ပဲဆိုတော့၄ရောင်တော့ထိုင်စားနေကြတာချုပ်ပြရတာစဉ်းစားရှင်းရှင်းလေးပဲဘာသာတရားနဲ့ဘာမှမသက်ဆိုင်နော်ဘာသာတရားနဲ့မသက်ဆိုင်အဲ့တော့စူးစမ်းတဲ့နိုင်ငံတွေကအလုပ်လုပ်တဲ့နိုင်ငံတွေကကြီးပွားတော့မှာမစူးစမ်းဘဲနေတဲ့ပုံစံကြီးကြံခဲ့ပါဘူးဒီခေတ်ကြီးမှာနော်အဲ့တော့တိုးတက်နေတဲ့နိုင်ငံတွေချင်းချင်းမှာတော့အလုပ်လုပ်ပဲနေတဲ့အရာတော့ကြံနောက်ကြံခဲ့တာပဲလုပ်လုပ်တဲ့အိန္ဒိယထည့်ရွာတာပဲခင်ဗျတန်းနေသွားတာပေါ့ကြောင့်ဘာသာရေးနဲ့ဒါကလုံးဝမဆိုင်တဲ့ကိစ္စတစ်ခုဖြစ်တယ်အဲ့တော့ဘုရားဘာသာနိုင်ငံဖြစ်ပြီးတော့တိုးတက်တဲ့နိုင်ငံတွေတပုံကြီးပဲခုနကဂျပန်လိုကိုကြည့်ပေါ့။နော်ကဘာကိုရှင်းနေတာလည်းနော်ဆရာတော်ရှင်းပြပြမေကုမေရှာဖွင့်ပြပါရှင်ဗျာ။ကိုဘာတီလာယူထားတာမိသားစုစားဖို့နတ်စာပြင်ဆင်ပေးလို့ရပါလားရှင်ဗျာ။အလုံးလုံးနေရင်ဥပုသ်တီလာယူလို့ရပါလားဗျာ။အကြောင်းစာချက်နေရလို့ပါဗျာလို့မိထားပါရဲ့ဗျာ။ရပါတယ်။ကိုဥပုသ်တီလာစောင့်တယ်သူများအတွက်ကိုပြင်ဆင်ပေးတယ်လေဒါမိပါလေးကိုပြင်ဆင်ပေးတယ်ညီကိုမတော်မလေးကိုပြင်ဆင်ပေးတယ်ကိုတော်ရပြည်တယ်နော်အဲ့တော့ကိုတီလာတိနဲ့ကြောင့်ကိုကုသိုလ်ရတယ်သူများစားဖို့တည်းလုပ်ပြီးတော့ကျွန်တော်ရွေးစားကုသိုလ်ရတယ်အဲ့တော့တီလာကိုပြတ်မအောင်လုပ်ပေးပါမယ်ပေါ့နော်တော့အလုပ်လုပ်ရင်းနဲ့ကျောင်းတက်ရင်းနဲ့လည်းထိန်းလို့ရပါတယ်တထိုင်တီလာဆိုတာကစားတဲ့မှာရှိတယ်ဒီတီဗီကကျတော့မင်းကိုစေမရှိရဘုဒ္ဓမြတ်ကပါတယ်ထိုင်တီလာဆိုတာပေါ်ကြောင့်ပါဘူးလာကြတယ်ဒီကုတရားလာကြတယ်တရားလာကြတဲ့ဆင်းမှာဒီလောက်ဆယ်ရောစီကခိုင်းလိုက်တယ်ပြီးရင်အလုပ်သွားကြပါဒီလောက်တက်တော့ရတာပဲဒါကတော့တထိုင်ဒီလောက်လုံးခေါ်တယ်နော်အဲ့တော့ကျောင်းဝင်လာတဲ့အခါအရှုဌာနလုပ်တဲ့အခါတရားနာနေတဲ့အခါမှာဒီလောက်တက်တယ်ရတာပဲအဲ့ဒါကြောင့်ဒီလောက်ဆိုတာကဘလောက်မှဆောင်းအောင်ဘလောက်ဆိုမဆောင်းအောင်ဆို limit မရှိပါဘူးအချိန်ကတ်ချက်မရှိပါဘူးနေရာကတ်ချက်မရှိပါဘူးနော်အဲ့တော့ဘယ်နေရာမဆိုဘယ်အချိန်မဆိုမှာတိလာကိုထိနေပါလေ။ဆရာရှင်ပြေဗျာ။မေဘုံမေရှင်းပြပါရှင်ဗျာ။တိလာတွေထဲမှာ၈ပါးတိလာ၊၉ပါးတိလာတွေထဲမှာမာလာကဏ္ဍသိက္ခာပုဒ်တွေလေးပါရပေါ့။အဲဟိုနောက်ပြီးတော့တချို့၉ပါးတိလာတွေမှာဆိုရင်ရှေငွေ၁၀ပါးတိလာတွေဆိုရှေငွေမကင်ရဘူးလို့ပြောရမှာရှင်လေ။မာလာကဏ္ဍသိက္ခာပုဒ်ကိုဖျားကဟောပေမဲ့ဖျားစင်တွေမှာဆိုရင်ဒီပြတော့တွေ့နေရဖျားပန်းဟိုးတွေပြီးတော့အမွေးနန္တာတွေဖျားကိုဖျန်းနေကြတယ်တွေ့ရတယ်။အာဘာရွေချက်ကြောင့်လေဆိုတာလေသိချင်ပါရဲ့ရှင်ဗျာပြီးတော့ဖျားငွေရွှေငွေကင်ရအောင်လို့လေပြောရင်ဒါပေမဲ့ဖျားစင်းတို့တိုင်းကိုကြည်လိုက်ရင်ရှေဆွဲကျိုးရှေဆလွယ်တို့ပြီးတော့မကိုင်းတို့ဘာတို့တွေလည်းတွေ့ရရင်ပေါ့ရှင်ဗျာဒါရဘာလို့ဘလို့ခြားနာလဲဆိုတာဒီသိချင်ပါရဲ့ရှင်ဗျာဘလို့မှမခြားနာဘူးเนาะဒါဆိုရရစကလေးကဝိတာခါရုအနာတပင်တတိယကိုတောင်းလို့တနည်းနှစ်ကြိမ်လာတယ်။လာတိုင်းလာတိုင်းလည်းသူ့လက်ထက်မှာရဲတဲ့ပန်းတွေပါတယ်၊နက်တာတွေပါကြတယ်။အဲ့တော့မြတ်စွာဘုရားကိုချက်တဲ့ဒီပန်းတွေကတော့ဘာလို့လောက်ရမလဲ။တရားတော်ပြီးတော့မြတ်စွာဘုရားချက်တဲ့မြတ်စွာဘုရားကဧကမတန်ဆိုတော့တင့်တော်နေရမှာဒါပန်းတွေလို့မြတ်စွာဘုရား။ပန်းတွေကိုတင့်တော်နေရမှာဒါပါလက်ခံတယ်နော်။အဲ့ဒီနန်းသားတွေရောအမွေးနန်းသားတွေဘယ်လိုလုပ်ရမလဲ။အဲ့ဒါအเจ้าနေမှာတုတ်လိုက်တယ်ဗျာ။နော်လက်ခံတယ်နော်။ဒီကလက်ခံတယ်။အဲ့ဒါကြောင့်မလို့အမွေးနန်းသားတွေကိုဖခင်အเจ้าဆောင်နေတဲ့မှာတုတ်လို့ရတယ်။အဲ့ကြောင့်ဦးဇင်းတို့တိရိလက်ခါတို့မှာကြတော့အဲ့ဒါလည်းကောင်းတယ်။ရင်မွေးတဲ့ဖခင်ကိုပူဇော်တယ်ဖခင်ခန္ဓာကိုရင်မွေးလို့ဖြန်းရအောင်။ပန်လင်းကိုဖြန်းရတယ်။ဟုတ်တာကြောင့်နော်။ဘောဓိပင်နေဆိုရင်အဲ့လိုပဲအပင်ကိုပြည့်စုံမဖြန်းအောင်အောက်ခြေတွေဖြန်းတယ်။အဲ့ကြောင့်နတ်သားတို့ဘာလို့လဲဘုရားကိုပူဇော်ခြင်းလဲဆိုပူဇော်လို့ရပါတယ်ဘုရားကိုဝေးစေခြင်းတာလေဒီဘုရားကံလေးဘုရားကျောင်းတော်လေးကိုဝေးနေစေခြင်းဒါစေတနာတော်ကောင်းတဲ့စေတနာလေး
ဒါပေမဲ့ဘုရားခန္ဓာကိုသုံးလိမ့်တာတော့မကောင်းဘူးဘုရားခန္ဓာကိုရုပ်ရည်ဝင်ဖြစ်တာဒါတော့မကောင်းဘူးဒါကပူဇော်နေရနေတာတော့ဟုတ်လားအခုဆိုရတာကိုပူဇော်လို့ရတယ်ဘုရားကြောင်းဆန်နိုင်ငံတွေနောက်ကပန်းငင်တွေအောက်ကပန်းငင်တွေကိုဖြန့်ပေးလို့ရတယ်ပန်းငုံလေးတွေမှာအနံ့လေးတွေဆွဲနေအောင်လုပ်ပေးလို့ရတယ်အနံ့သာပူဇော်နေအဲ့တော့ပန်းဝတွေကိုလည်းမဆောင်ပြရပြုတ်ပြီးသားတင့်တော်တဲ့နေရာမှာထားပါလို့ပြန်ပြုတ်ခဲ့ပါပြီ။အဲ့တော့ဘုရားရှင်ကဟိုညုံလေးအောင်ကာတာလို့မလုပ်နဲ့ပေါ့။တချို့ကဘုရားပန်းဝထုတ်ပြီးဘုရားတခုလုံးကိုယ်လေးနဲ့မလုပ်တဲ့တင့်တဲ့ရဲ့ထောင်သားလေးတွေမှာဘေးသားလေးတွေမှာတက်တက်ရဲ့ထုတ်ပြီးတော့ဥစ္စာပေါ့။အဲ့တော့ပန်းလို့နဲ့တာကဘုရားကိုယ်တိုင်ကပူဇော်ပေးပြထားခဲ့တာဖြစ်ပါလား။ရွှေပြတ်တော့လားနော်။ဒါမှတက်ရှိမဆောင်ပြရဆိုတော့ရွှေလည်းမခံပါဘူး။ဒါပေမဲ့တက်ရှိဘုရားမဟုတ်ဘူးဆိုရင်တော့အကောင်းဆုံးชวยสุราโลกมาตําโพจิได้อย่างรวดเร็วตําโพจิได้อย่างนี้ก็สามารถปูโซได้ปูโซได้เนี่ยฉินตัวโดดแตกลงมาสมมุติเนี่ยดีขอรับพยาธิจะไม่พอประชาธิปไตยครับตู่พยาธิโหพยาธิน่ะได้กันมาฉินอยู่ก็เอาสมมุติพยาธิยอมชีโลเนี่ยปริญญาพยาธิฉอกปริญญานี้ฉาปูโซได้พยาธิก็ปริญญาเอาลักษณะหมดปุญญานี้ก็ตู่ก็ตะเทศีก็เนาะปูพี่แล้วฉินอยู่ก็เอาปูพี่ติดต่อเอาสมมุติพยาธิฉอกปริญญาลงท่าได้เนาะอะไรคืออะแล้วကတ္တမဘုရားဘုရားရှင်ပြိဋိဘယ်ဆိုတော့လေရွှေစည်းတည်တယ်ဆိုတဲ့ဟာလည်းရှိတယ်။ဘုရားကအကောင်းဆုံးပူဇော်တာ။အဲကြောင့်တက်ရှိမြတ်စွာဘုရားဒီရွှေလက်မခံပေမဲ့တတ်တော်မရှိတဲ့မြတ်စွာဘုရားကိုကြားတော့အကောင်းဆုံးပူဇော်လို့ရတယ်။နော်ကတ္တမဘုရားဘုရားရှင်ကဆိုအုပ်နဲ့တော့ပူဇော်တာမဟုတ်ရွှေတုံးနေနဲ့ရွှေစည်းတည်တယ်ရတာ။ဒါကြောင့်ဆိုလို့စေတုတော်တွေကိုအကောင်းဆုံးရတနာနဲ့ပူဇော်လို့ရပါတယ်။နော်ဒါဘုရားလို့ဘာလဲဆိုတော့တက်ရှိတဲ့ဘုရားမဟုတ်ဘူးလေ။ဒါမြတ်စွာဘုရားကိုအကောင်းဆုံးပူဇော်တာတင့်တယ်အောင်ပူဇော်တာပေါ့။ဒါပေမဲ့ယောဇုအောင်တော်ကလူတွေကိုလည်းပြောဟိုဆွဲတွေးတယ်ခြေထဲမှာဆွဲပေးတာလို့ဒါတည်းတော့မလုပ်တယ်ဒါတော့လုပ်ပြတ်တယ်နော်ရွှေတင်ငယ်ကတ်တာလောက်ကတော့ပြဿနာမရှိဘူးအခေါင်းကမခိုက်တူနော်ဆလွယ်တို့ဒါမျိုးတွေကတော့ဟိုဖျားရုပ်ပုံစံနဲ့ပျောက်သွားတယ်နော်ရွှေချာလုံးတဲ့အခါမှာလည်းတတိထားမှာပေါ့ရွှေတင်ငယ်ကတ်တာလောက်ကပြဿနာမရှိဆိုပေမဲ့ရုပ်ပြက်လောက်တော့မကိန့်နဲ့ပေါ့ဘုရားမြတ်နိုင်ငံမှာအင်းလေးပေါတော့ဘုရားလို့ရုပ်ပြက်သွားပြီဘုရားဆုမူချုပ်ပြုနော်ဒါဖျားပါလို့ပြောရင်ဘယ်မှယုံမှာမဟုတ်ဘူးကိုကြီးကလည်းပတိဒီလုံးတောက်တုံးလေးတွေချင်တာလို့ဆရာတကယ်ပြောတာအင်းနေရောက်တဲ့ခါကျတော့အတုံးလေးတွေချတာတော့ဒီတောက်တုံးလေးကဘာတုံးလေးလဲပေါ့တကယ်ထင်တာလို့ထင်တာနောက်မှခေါ်ပကလို့ရှိတယ်ပြောတာဖရားတယ်ပေါ့နောက်ရှိသေးတယ်တော်တော်များအဲ့ဒါမျိုးရုပ်ပြအောင်တော့မလုပ်တင်ဘူးပေါ့နော်အဲ့တော့ဖရားဆင်းလို့တွေကိုရွှေတင်ငယ်ကတ်လို့ရပြီမယ်ရုပ်ပြအောင်ဆိုတော့မကတ်ပါနဲ့မန္တလေးကတော့မြင်မလို့ပြရလဲကြည့်လေနဲ့လာတော့ခုပဲကျန်တယ်ဒါတော့မှချခွင့်မပေးထားဘူးဂျင်အောင်လေးတွေကြည့်လို့မကောင်းဘူးလက်ရှိတွေပေါင်းလေးဖြုတ်ချက်ပြီးတော့ကျုပ်ဖြစ်ပါလေဘုရားရှင်ဆိုတာကသက်ရှင်ဖြစ်ဖြစ်တက်လို့ဖြစ်ဖြစ်ကြည်လိုက်တာနဲ့ကြည်ညိုခြေတဲ့စိတ်ဖြစ်နေရမှာပေါ့เนาะအဲတော့ဆင်းရဲတော်တွေထူလို့ရှိရင်လည်းဘုရားရဲ့လက္ခဏာတော်ကြီးနေတယ်၊ကိုက်ကြီးလည်းဆင်းရဲလို့ထူရတယ်ပူဇော်ရတယ်ဘုရားဝဇ္ဇလို့လူဆန်တဲ့ကျုပ်ဖြစ်တဲ့ခုနမကိုက်တီဆိုလို့ရတော့တော့ဝါထားတယ်ကိုเนาะဆရာတော်ရှင်သမီးဗျာမိဂုံမိရှောင်းွင့်ပြပါရှင်ဗျာမေတ္တာတုပ်ကိုယွင့်ရင်အညေကင်းတယ်လို့လည်းပြောတယ်ဗျာတချို့ဘုန်းကြီးများကလည်းရွေးရမယ့်တရားမဟုတ်ဘူးလိုက်နာရမယ့်တရားလို့ပြောကြတယ်ဗျာ။ဘာကိုအတည်ပြုရမလဲဆိုတာလေးသိချင်ပါတယ်ရှင်ဗျာ။ဒီခုလိုလုပ်ရမှာပေါ့။ဒီခုလိုလုပ်ရမှာလေ။ဒါဆိုတမင်းစားလို့ရှိရင်အရေးလေးတဲ့သဘောပဲ။အဖက်လည်းစားရတယ်။အဲ့လိုပဲပေါ့။မတတော့မှလာတဲ့ဥစ္စာတွေကလက်တွေ့ကြည့်ကြရတော့မှာပါ။အဲ့တော့ရုပ်ဖက်လည်းရုပ်ဖက်ကျူးလို့နေပါဘူးနော်။ရုပ်ဖက်တော့လည်းရုပ်ဖက်တဲ့ကုသိုလ်ရတာပေါ့။ရုပ်ဖက်လို့အပြည့်ဖြစ်သွားတဲ့လူကမရှိမှမရှိပဲ။အဲ့မဲ့ဒီဖက်ချင်မှာတော့ရပ်မနေနဲ့ပေါ့ဒီစာထဲမှာပါတဲ့လေးတွေကိုပြအောင်လို့ပြင်နေတလို့ကျင်ကြပေါ့ဖေးတူဖေးလို့ကမြင့်တဲ့နေရာမှာလေနော်အဲ့တော့ယူနစ်တဲ့ပုံစံတွေကိုအပြင်ပြောနေအဲ့တော့ဂျူလဲဂျူကိုကျင်းနေချက်မှာဆိုတာမျိုးပြောတင်တာပေါ့အာမယူနေဆိုတာမျိုးကလုံးဝမကန့်တယ်ဒါသူယူနေတာအခုလိုဖြစ်တဲ့လုံးဝမဟုတ်ပဲနော်လုံးလုံးဟိုမကျင်းနိုင်သေးတာလည်းစာလို့ရှိရင်ယူနေတာလေးရတယ်အခုလိုရနေတာပဲလေနော်မယူနေဆိုလို့ပုံသေးမတားကောင်းပါဘူးနော်အဲ့တော့ရုပ်ပါကောင်းပါတယ်အဲ့တော့ကြင်ကြင်လို့ရှိရင်ပုံတော့ကောင်းပါတယ်ဒီလိုပဲပြောတတ်ပါတယ်เนาะဆရာတော်ရှင်သမီးဗျာမိโกမေရှောင်းခွင့်ပြုပါရှင်ဗျာတပည့်ံဂရိုတီလှုပ်ဆောင်ရမယ်အစားအစာနဲ့မြည်သွန်းလှုပ်ဆောင်ရမယ်ကိုအသေးစိတ်ပြောပြပေးပါဗျာအသေးစိတ်ဆိုနိုင်ဘယ်လိုပြောရမလဲနောက်တစ်မိခွင့်နဲ့ဒီစံကြည့်ပြသွားတပည့်ံဂရိုတီလှုပ်တယ်ဆိုတာယဟန်တော်ရေပင်ကိုဖြည့်စည်းရဆိုတဲ့နော်ပြုနာတာစားတဲ့ကိစ္စယဟန်တော်များကတပင်ကိုဖြည့်စည်းရဘူးတပင်တွေမကဘူးတပင်ရဲ့မျိုးစေ့အပင်ပေါက်နိုင်တဲ့ဥစ္စာတွေများယဟန်တော်တွေဖြည့်စည်းတဲ့ရှိတယ်။ဟောဝါဆိုလို့ရှိရင်လည်း
စက်ကနေပြင်ပြန်ပေါက်တယ်ကျန်ဆိုရင်လည်းစက်ကပေါက်တယ်ရှင်မောင်ဆိုရင်လည်းအယိုးစားနိုင်ပေါက်တယ်အဲ့လိုအပင်ပြန်ပေါက်နိုင်တဲ့အဆစ်တို့အညွန့်တို့အရွက်အရွက်ဆိုရွက်ကြတဲ့ပေါက်တွေရှိတယ်အရွက်ကနေပြန်ပေါက်တယ်အယိုးစီပေါ့အဲ့တော့အဆစ်ပေါ့နော်အဲ့လိုအပင်ပေါက်နိုင်တဲ့အရာဝတ္ထုတွေဆိုရင်ရဲတော်တွေကဖြစ်စီပြင်မရှိဘူးအဲ့တော့စပြေတီးတို့လိမ်မော်တီးတို့မှာအဆစ်ပါတယ်ပြန်ဆိုင်ပေါက်တယ်အဲ့ဒါရဟန်းကအဲ့ဒါကိုစားလိုက်မယ်ဆိုရင်ဒီမျိုးစေ့ကိုဖြစ်စီရတတ်ပါတယ်အဲ့ကြောင့်အဲ့ဒါရဟန်းတော်ကိုစားရတော့ဘူးလားဆိုတော့ဘုဆောင်ပြန်နေလမ်းပေးစားချင်တယ်ဆိုရင်ကပ္ပိယဂရောဟိလိုရတယ်ကပ္ပိယဂရောဟိဆိုတာတော့ဓာရုနဲ့လက်သေးလို့နဲ့ပေါ့နော်ခေါင်းကြီးကနေပြီးတော့ကပ္ပိယဂရောဟိလို့ဆိုရတယ်အဲ့ဒီကဒီမှာလို့အစအောင်လောက်ပါလို့ပြောလိုက်တာအဲ့ဆိုရင်တခါဖြစ်ဖြစ်တခါမှဖြစ်ဖြစ်သူကဆိုလို့ပြီးလို့ရတယ်ရဟန်းတော်မရတခါတခါမှနေရတရားရောက်ပါတယ်ပြီးတော့ကပ္ပိယဗန္တီလို့ဆိုရတယ်ဆိုပြီးတော့အဲ့ဒါသာရုံနဲ့တဲလို့နဲ့စိတ်လည်းရဖဲ့လည်းရပေါက်သွားပေါ့နော်ပေါက်ပြဲသွားအောင်အားရမယ်ရဖဲ့စိတ်လည်းဒါကိုကပ်ပြန်ကရီတိုတွေလို့ခေါ်တယ်အဲ့လိုဆိုတာဖြည့်စီပိတာဖြစ်သွားတယ်ဟိုမျိုးစေ့ကိုပေါက်မှာမဟုတ်ဘူးတော့အဲ့မျိုးစေ့နဲ့အသီးနဲ့ကဆက်ဆက်နေတာဆိုတော့ဆက်ဆက်နေတဲ့အခွန်ကိုအသားကိုပေါက်အောင်လုပ်လိုက်လို့ရှိရင်အစေ့ကိုလည်းဖြည့်စီပိတာဖြစ်တယ်ဆိုပြီးတော့စာပေထဲမှာရှင်းပြထားတယ်အဲ့ကြောင့်ဟိုအစေ့ကိုတော့ဒီမင်းတကာတော့ထိုးနေရမလို့တော့အသီးကိုပေါက်လာရတယ်အဲ့ဒါလည်းဟိုအဲ့လိုလုပ်ပြီးမှရဟန်းတော်တွေကစားခွင့်ရှိတယ်။ခြေတော်ရဟန်းတော်တွေကမစားကြဘူးလေ။မစားပြအောင်ကျွန်တော်မစားပြ။အဲ့လိုလုပ်ပြီးမှစားဆိုပြီးတော့ပြောကြတယ်မစားပြ။စားပြီးပြလိုက်တာ။ဒါကြောင့်ဒီနေ့ခေတ်တရားတော်များကိုတို့စရာတွေကပ်မယ်။သွားသေးလို့နော်။အဲ့အဲ့လိုကျင်းချင်းသေးလို့ကပ်မယ်ဆိုရင်နှစ်ဖက်တို့တွေပါကိုကျင်းချင်းသေးပြီးသွား။အဲ့လိုဆိုရင်တို့ဘုန်းကြီးဘက်ကကပ်ပြန်ကရိုရိုးဆိုဒါကတပါးတွေထွက်လာကပ်ပြန်ကနေလို့ဆိုပြီးတော့ထိုးလာတယ်။အစင်တဲ့ဟောလေးပုံပြပြချင်းလို့နော်။ဆရာရှင်များပြားမိကုံမိလျှောက်ခွင့်ပြုပါရှင်ဗျာကိုချင်းစာတရားနဲ့ယောနိတော်မဏ္ဍီကာရကတူပါသလားရှင်ဗျာဆိုင်ဦးလေးကကိုချင်းစာတရားတသက်ပဲယောနိတော်မဏ္ဍီကာတသက်ပဲယောနိတော်မဏ္ဍီကာရဒီခေတ်မှာတော့အကောင်းမြင်တယ်လို့ပြောတာအကောင်းမြင်တာအများကြီးပဲတော်တော်ကျင့်ပြတယ်လို့နော်အရာရာမှာလိုက်ပြီးတော့မြင်သမျှအာရုံကြာသမျှအာရုံပြည့်သမျှအာရုံမှာအကောင်းကြီးပဲမြင်ပြီးတော့သူ့မှာအကုသိုလ်ဖြစ်တော့ကုသိုလ်စိတ်ဖြစ်သွားတယ်ကိုချင်းစာတရားဆိုတာကနေရာတစ်ခုထဲမှာပဲသူကရှိတာ။မြတ်တော်ပြင်ကနော်။ဘာလဲဆိုတော့သူများနော်ကိုကတစ်ခုခုလုံးလိုက်ခြင်းနဲ့ဆိုရင်။ဟော။ငါတော့မှဒါမျိုးလူစင်တော့အကြိုက်ဘူး။ဆိုတော့အလုပ်နော်။ဒါဆိုရင်ဇာတ်ကမှာတော့အတ္တနဲ့ဥပမာကတ္တဝါလို့ပြောတယ်။ကိုကကိုဥပမာထားလိုက်တာ။ငါဆိုရင်ဒီလိုပြောမှခံရှင်ဘူးဆိုတော့သူလည်းပြောခဲ့မှာမဟုတ်ဘူးဆိုတော့ပြောဖြစ်တော့တယ်။တော်တော်ကြတယ်ဆိုင်နော်။တနည်းအားဖြင့်ပြောရရင်ယောနိတော်မဏ္ဍီကာရရဲ့အုပ်စုဝင်တို့ကျွန်တော်ခေါင်းဆောင်အောက်မှာထည့်တယ်ထည့်လိုက်လို့ရတယ်။ရောဂါမနတိကဆိုတာကျင့်ပြတယ်အဲ့တော့ကိုချင်းစာဆရာဆိုတာကိုနဲ့နှိုင်းချင်တာကိုပြောတာနော်ကိုနဲ့နှိုင်းချင်တာအဲ့တော့ရောဂါမနတိကကျတော့နှိုင်းချင်တာမကောင်းအများကြီးချင်တယ်ပြောတာကျွန်မတူးလို့ဒီလိုပြောမှာပေါ့နော်ဆရာရှင်မင်းဗျာမေကုမေရှာခွင့်ပြုပါရှင်ဗျာအရာရာကိုတတိနဲ့နေခြင်းကဝိပဿနာလားဗျာဘာမှမသိတဲ့လူငယ်တယောက်အနေနဲ့ဝိပဿနာကိုဘယ်အဆအထောက်ရပါမလဲဗျာလို့မေးထားပါတယ်ဗျာတတိအဆမှာပဲလေတတိအရဝိပဿနာမဟုတ်ဘူးတံပဇင်ပိုင်းကိုရောက်မှာဝိပဿနာဖြစ်မှာ။ဒါဆိုင်ထဲမှာတတိတံပဇင်ရလို့သုံးထားတာ။တတိကအကြောင်းတရား၊ပညာကအကျိုးတရား။တတိရှိလာပြီဆိုလို့ရှိရင်ဒီတတိကတမာတိကိုပေါက်ပွားစေတယ်။စိတ်ကအာယုန်တွေပေါ်မှာမပြတ်နိုင်တော့ဘူး။တွားရင်လည်းတတိကလေးနဲ့တွားတယ်။လောက်ရင်လည်းတတိကလေးလို့တော့စိတ်ထဲမှာအကုသိုလ်စဉ်ဖြစ်လာရင်တော့တတိကလေးကလည်းတော့အဲ့ဒီအကုသိုလ်ကဖြစ်ကျော်မရှိတော့။လောဘဖြစ်တော့လောဘဖြစ်မှတည်လိုက်တယ်။ဘာသာဖြစ်တော့ဘာသာဖြစ်မှန်းသိလိုက်တယ်တတိကလေးကလိုက်တော့အခုတို့ဖြစ်ကြောမရှိတော့ဘူးအာယုံတစ်ခုထဲမှာစိတ်ကိုစုလိုက်ထားနိုင်တယ်အဲ့တတိကလည်းတမာတိဖြစ်လာတယ်တမာတိကမှဒီယုတ်တရားနဲ့တရားတွေကိုခွဲခြားစိတ်မြင်တဲ့နော်ခွဲခြားစိတ်မြင်တဲ့ပညာဆိုတာပေါ်ပေါက်လာတယ်အဲ့တော့တတိဒီဥပဒနာမဟုတ်ပြင်မဲ့ဥပဒနာရဲ့အကြောင်းတရားလို့ပြောလို့ရပါတယ်အဲ့ဒါဘယ်အစားမလဲတတိရယ်စာမှာပါပဲဆရာတော်ရှင်တို့ဗျာမေကုံမေချောက်ဝင်ပြပါရှင်ဗျာဝေရောရိုနေနဲ့ဒေါသထွက်စရာတွေဝမ်းနည်းစရာတွေစိတ်တကြစရာတွေအဲနဲ့တွေ့ရင်မိမိစိတ်ကိုဘယ်လိုထားရမလဲဆိုတာလေးဖြေချပေးတော့ဘုရားရှင်ဗျာအဲစောစောကပြောခဲ့တဲ့ဥစ္စာစောစောကပြောနေရောတော့မတိကတာဆိုတာအဲ့ဒါလောဘဖြစ်စရာလေးဒေါသဖြစ်စရာကြုံလာပြီဆိုရင်စိတ်ကိုဘယ်လိုထားမလဲအဲ့ဒါအနည်းချက်လေးပြောမယ်ဆိုရင်လက်စွာဘုရားရှင်ဒီတရချတိကာထဲမှာပြတူပါလားဖြစ်စဉ်ကြီးတာအဲ့ဒါလေးရှိလောကဓာတ်တွေလောဘတွေအာကြီးလာပြီဆိုရင်မစ္စာတရားကဒိဗဝိရဏလို့ခေါ်တယ်ဒိဗဝိရဏဇံဝင်စားပြီးနေတာဗျာတမာတိနဲ့နေတယ်လို့ပြောတာ
ဒီကြက်ကတော့ငါဗျာရဲ့ကျင့်စဉ်ကိုအတူယူလိုက်တာကျင့်သုံးနိုင်ကြပါစေဆိုတဲ့ကြည့်ရဲ့ကျင့်တော်တွေတတ္တဝါတွေလောဘနော်ကျင့်နိုင်ကြများကျင့်ကြပါစေဆိုတဲ့ဒီကြက်နဲ့မြတ်စွာဘုရားကဇာဝင်စာပဲနေတယ်အဲ့တော့ဥစဉ်လို့လောဘကြီးနေတဲ့လောကကြီးမှာတမာလေးတွေထူထောင်နေတယ်ဆိုတာကိုပေါ်ပြတာပေါ့နော်ဥပကတမာလေးတွေအကောင်းလာရင်ဒီအာယုန်တွေကိုခံနိုင်ရှိလာတယ်လောဘဖြစ်တယ်ဆိုတာလောဘဖြစ်စရာအာယုန်နဲ့တွေ့လို့လောဘဖြစ်တာနော်လောဘဖြစ်เสียဘောပဲနဲ့လောဘမဖြစ်ဘူး။လောဘဖြစ်เสียအာယုန်တွေကတော့ဒီနေ့ခေတ်ချောင်းကိုခတ်သွားပြီ။တော်တော်များတယ်။ဒုတိယလို့ဆိုပြီးများတယ်နော်။ဘဲသွားသွားလောဘဖြစ်เสียအာတော်တော်များတယ်။အညှို့ထုတ်မလွယ်ဘူးနော်။အပေါ်ထုတ်မလားအောက်ထုတ်မလားဖေးထုတ်မလား။လောဘဖြစ်เสียအာတော်တော်များတယ်။အဲ့ဒါတွေကိုခံနိုင်ရရှိပြီးတော့တမာလေးလို့လဲ။ဒါဒုတိယဆရာတို့တော့တမာလေးခေါင်းမထည့်နိုင်ဘူးနော်။သူတို့ခံနိုင်ရရှိကြတယ်မလို့ထွက်ကြအောင်ပေါ့နော်သူတို့။အဲ့တော့ဆိုလိုတာမြတ်စွာဘုရားရှင်ဒီလောဘတတဝါလေးလောဘကြီးလိုက်ဒိဗဝိဟာရလို့ခေါ်တဲ့ဇာမဇာလေးတွေတရားမစလို့ခန္ဓာရဲ့ရှိအောင်တမာလေးဆိုတော့နံပါတ်1ကတတဝါလေးဒေါသလေးကြီးလာတယ်ဒေါသလေးကြီးလိုက်ဘာလို့ ਆ မလဲမြတ်စွာဘုရားကတော့ဗြဟ္မဝိဟာရတယ်ဗြဟ္မစိုးတရားနဲ့နေတာမေတ္တာတရားနဲ့နေတယ်ကရုဏာတရားနဲ့နေတယ်အဲ့တော့မေတ္တာပို့ပြီးနေတယ်အဲ့တော့တတဝါလေးဒေါသကြီးရင်ခုမှမေတ္တာဆိုတာခံတီးပဲသိခံနိုင်ရမယ်သူများပေါ်မှာကျိုးစီပေါ်ကိုလိုလားတဲ့စိတ်ကိုဝင်နိုင်ရအောင်။နောက်ဆုံးကိုယ့်ရဲ့ရန်သူကိုယ်တော်မှာကိုယ်မေတ္တာထားနိုင်ဦးစားရမယ်။အဘုရားဝါဒပဲ။အမှတ်ဆုံးမျိုးတော့ကငါမေတ္တာထားနိုင်တယ်၊ကျန်တာကမထားနိုင်ဆိုတာတော့ဘုရားဝါဒမဟုတ်ဘူး။ဘုရားဝါဒကရန်သူဖြစ်ဖြစ်မိစေဖြစ်ဖြစ်မေတ္တာထားနိုင်ထားနိုင်ရအောင်။သာတော်ရာဟုလာပေါ်မှာထားတဲ့မေတ္တာနဲ့ဘုရားကိုအချိန်ချင်းလှုပ်ချင်တဲ့ဒီဝတ္တပေါ်ထားတဲ့မေတ္တာအတူတူပဲ။ဒီဝတ္တငါ့ကိုလုခပေးတဲ့ကောင်ကဘုရားမထားနိုင်ဘူး။ဒီလိုမျိုးကဘုရားဝါဒမဟုတ်ဘူး။ဒါကိုယ့်ရဲ့ရန်သူအပေါ်မှာတော့မေတ္တာထားနိုင်အောင်ဆိုတော့ကြည့်ရမှာပါ။အဲတော့ဒေါသတွေအကြီးတဲ့ခေတ်ကြီးမှာတော့သူများတွေဒေါသကြီးနေပြီလေကိုယ်တိုင်ကမေတ္တာတွေကဲအောင်ဆိုတော့တိခံမှုစွာနဲ့သူများရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဒီစိတ်တစ်ခုလုံးကိုလိုလား။နော်။မောဟတွေအကြီးနေပြီဆိုတော့များကတော့ဖလားတမာပဲဝင်စားလို့နေတယ်။နော်ဖလားတမာပဲနေ။အဲ့ဒါကိုစပိတ်တဲ့မှာအရိယဝိညာဏလို့ခေါ်တယ်။အဲ့တော့လက်သူကိုယ်စလုံးပုရုဇေလေးဆိုရင်တော့ဖလားတမာဝင်စားစရာဘာမှမရှိဘူး။ဒါမှမဟုတ်အဝိပဒနာရှိမှပြီးဒီတိုင်းတက်နေဆိုတော့အောင်လည်းမပြတာပေါ့။အောင်တက်နိုင်ဆုံးဒီဝိပဒနာမှမကကအားထုတ်နိုင်လို့ရှိလို့ရှိရင်တော့ဒါကတော့အပါဒါကတော့အပါဆိုတာခွဲခြားသိနိုင်တယ်ပေါ့။ဝိပဒနာအမထောက်တာတဲ့ပုံစံဆိုလို့ရှိရင်တော့ဒီပညာတွေအပေါ်မှာဒီပုံကြားဆွေးနွေးကြမယ်၊ဉာဏ်ဖြစ်ကြမယ်။ပရမထိုက်အောင်ပရမကိုစိုက်အောင်မြင်သွားပြီဆိုရင်တော့ဒီပညာတွေပုံမှာမြင်ခုတော့အနိုင်လိုချင်တဲ့ပုံကနိုင်ပြလိုက်လို့ဒီကောယူသွားရတယ်။ဒီပုံကတော့ကိုယ်ကနိုင်နေချင်ဥပါလေ။သိသွားပြီလို့ဒါကြီးရတယ်။ပရမထာကြီးရတယ်သိသွားပြီ။နော်။အကြောင်းကိုဆိုလို့လောဘဒေါသတွေအားကြီးတဲ့ခေတ်ကြီးမှာနေနေသုံးမျိုးနှိမ့်ချလိုက်တဲ့တမာတိတိချောင်းပါလောဘကိုတက်ခဲ့ဖို့အတွက်မေတ္တာနဲ့နေချိန်မှာဒေါသကိုတက်ခဲ့ဖို့အတွက်မောဟကိုတက်ခဲ့ဖို့အတွက်ပိညာနဲ့နေချိန်မှာဆရာတော်ရှင်သမီးများမိကုမေးရှောက်ခွင့်ပြုပါရှင်ဗျာဘုရားမသာဝင်ကြီးအတွက်ဖခင်ရဲ့တရားတော်တွေကိုလေ့လာသင်ကြားနားလည်ဖို့ကြိုးစားတာနဲ့လောဘဒေါသမောဟကိလေသာတွေကင်းခြင်းကိုကြိုးစားတာဘယ်အရာကအရေးကြီးပါသလဲဗျာဘယ်လိုပြေးလိုက်ပါဦးလဲဘုရားမသာဝင်တွေအတွက်ဖခင်ရဲ့တရားတော်တွေကိုလေ့လာသင်ကြားနားလည်ဖို့ကြိုးစားတာနဲ့လောဘဒေါသမောဟကိလေသာငြိမ်းဖို့ကြိုးစားတာဘယ်အရာကအရေးကြီးပါသလဲရှင်ဗျာ။ဒါကနှစ်ခုလုံးအရေးကြီးတဲ့ကိစ္စပဲ။နှစ်ခုလုံးအရေးကြီးတာ။ပင်ဝချင်းနဲ့ကျင့်ကြံစဉ်လိုရင်းကသူပြီးတဲ့ဘေကောဇလန်အရေးကြီးတာ။ပင်နာနဲ့ကျင့်တာဘယ်ကအရေးကြီးလဲပြလိုက်ရှင်းသွားပြီ။ဟုတ်တော့။အဲ့တော့ပင်ဝချင်းနဲ့ကျင့်ကြံစဉ်ဘာအရေးကြီးလဲဆိုရင်နှစ်ခုလုံးကအရေးကြီးတာပဲ။မင်းညာလည်းပြောခဲ့တယ်တင်တော့တင်တယ်မကြည့်ရင်လည်းဒါကလက်တွေ့မပါတဲ့ဥစ္စာလေးလက်တွေ့မပါတဲ့ဥစ္စာလက်တွေ့မပါတဲ့ဥစ္စာကြတော့ဒါအဲဆိုကိုယ့်အတွက်အသုံးမဝင်လို့ဖြစ်နေတယ်ခြေဟောင်းအတိတ်ပစ္စည်းတစ်ခုကိုသိထားတယ်လို့ဖြစ်နေတယ်နော်အဲ့တော့ကျင့်တော့ကျင့်တယ်မတင်ထားတဲ့ပုံပေါ်ပါလဲလမ်းမှာရောလမ်းမှာမရောက်မှာမဟုတ်ဘူးလွဲနေမှာသူတို့ကဟိုခေစကားနဲ့ပြောရင်နှလောပေါင်းမှာတွေ့ရလို့ဖြစ်နေတာပရိယနဲ့ပฏิပက္ခသင်ရှင်းနဲ့သင်ရှင်းဘယ်ဟာရေးရှိတယ်ပြောလို့ပြောနှစ်ခုလုံးပါမှာပြည့်စုံတယ်သင်ရှင်းတတ်တယ်လည်းပြည့်စုံဘူးကျင့်တတ်တယ်လည်းပြည့်စုံဘူးအပင်နဲ့အကျင့်တစ်ခုလုံးပေါင်းမှပြည့်စုံတဲ့လမ်းတစ်ခုကိုခွဲမိလိုက်တာဖြစ်နေတာအဲကြောင့်နှော်လာပေါင်းမှတရွတ်တူပုံနဲ့ပြောပါဒီကိစ္စကနော်အဲကြောင့်နှစ်ခုလုံးအရေးကြီးတယ်လို့ပြောပြပါပါအဲကြောင့်နှစ်ခုလုံးပြည့်စုံဖို့လို့ကြိုးစားရမယ်သင်တဲ့ပုံကလည်းသင်ချင်းမှလည်းရပ်နေတယ်ကျင့်တဲ့အထိကိုဆက်သွားပါကျင့်တဲ့ပုံကလည်းအကျင့်တတ်တယ်လို့လည်းသင်လိုက်ပါအောင်တွဲသင်ပါအဲကြောင့်သင်ရင်ကျင့်ကျင့်ရင်သင်ဆိုပြီးတော့ဦးဇုံဆရာကမှလည်းအများဆုံးပါတယ်နေ့လည်းပရိယပတိပတ်ညလည်းပရိယပတိပတ်အကျင့်အတချာအပင်အတချာမဖြစ်နဲ့။ယနေ့မြန်မာနိုင်ငံမှာကအဲ့လိုခွဲသွားလို့ဒီပြဿနာတက်လာတဲ့နေပုံတွေ။တကယ်တော့
ပင်းနဲ့ကျင့်နေတယ်ကျင်းနဲ့လည်းပြင်းနေပါတယ်ဆိုဒီမျိုးကိုထွက်လာကြအောင်မရှိတော့ဒီလက်ရှိကတိချိုက်ဖြစ်သွားတယ်ပင်းတဲ့ပုံကလည်းအကျင့်နဲ့ဘာမှမဆိုင်ဘူးဖြစ်နေတယ်ကျင့်နေတဲ့ပုံကလည်းပင်းလာတယ်ဘာမှမဆိုင်ဘူးဖြစ်နေတယ်ဒါကတော့ဆိုင်နေတော့ပင်းတဲ့သူကပင်းတဲ့သူကလည်းကျင့်အောင်ကျင့်နေတော့ပင်းရမှာခွဲလို့မရအောင်ဒီနေ့အဲ့ဒီစနစ်ကိုကျွန်တော်ပြန်ကောင်းနေပေါ်နေကြတယ်ဒီနေ့ဥစ္စာတို့ကြောင့်လိုက်ဒီမှာပင်းချင်းနဲ့ကျင့်ချင်းတရားဒီခွဲလို့မရဘူးဆိုတဲ့ကိုယ်ဝါဒကိုကျွန်တော်ကျန်ရအောင်တော့ပေါ့လေပေါ့နေကြပါလေနော်ရှင်ဘုရားမိဘုံမေလျှောက်ခွင့်ပြုတော်မူပါဗျာနတ်ဆင်တွေကိုတန်ရှင်းလို့ရင်တရဏဘုံပြတ်ပါသလားခင်ဗျာတန်ရှင်းလို့ရတော့မဖြစ်ဘူးလေနတ်ဆင်မပြောနဲ့လေကိုယ့်အိမ်မှာဝေးထားတဲ့တိရစ္ဆာန်လေးတွေရဲ့လောင်ရင်ကလေးတော်ကတန်ရှင်းလို့ကုသိုလ်ရနေတာပဲလေခွေးလေးတွေဝေးထားတဲ့လောင်ရင်ကလေးနဲ့ငါကလေးတွေဝေးထားတယ်တန်ရှင်းမလို့ရဘူးလေလောက်တာဆိုတော့ပြစ်မထားပါဘူးအဲ့တော့တိရစ္ဆာန်တွေရဲ့နေရာလေးတော်ကတန်ရှင်းလို့ကုသိုလ်ရနေတာပဲအဲ့တော့နတ်ဆင်ကိုလည်းပဲတကယ်နတ်ကိုပေါ့နော်သူကောက်ကောက်မုံလေးဒီပါစေဆိုတဲ့စိတ်ကလေးနဲ့တန်ရှင်းလို့ပြတာကိုကုသိုလ်ရပါလေနော်ရှင်ဘုရားဆက်လက်၍မေဖို့မေလျှောက်ခွင့်ပြုတော်မူပါဗျာယဟန်တော်များကိုဘုရားရှင်ကလာဘတက္ကာရတိလောကဆိုတဲ့လက်လာဘလိုချင်တာသူများရှ िख ိုးကြည်ညိုတာကိုတာယာလာနာမည်ကုန်တင်အောင်မြင်ကြော်ကြားတာကိုလိုချင်တာအားလုံးကိုသာသနာတော်မညှိုးနှိုင်းစေဖို့ဒီသုံးမျိုးကိုမမတ်မောဖို့ဆုံးမထားတာသိရပါလေဗျာအရှင်ဘုရားတို့ယဟန်တော်များအနေနဲ့ဒီသုံးမျိုးကိုမကန့်ကြီးအောင်စိတ်ကိုဘယ်လိုဆုံးမရပါသလဲဗျာတပည့်တော်တို့လူပုဂ္ဂိုလ်တွေလည်းသာသနာအကျိုးဆောင်ရွက်တဲ့အခါပုထုရှင်ပြည်ပြည်ဒီသုံးမျိုးကိုမမောတတ်ကြပါလေဗျာဒါဟာသာသနာတော်အတွက်အကျိုးရစေတာမို့တပည့်တော်တို့ရောဒီစိတ်ကိုဘယ်လိုဆုံးမပြုပြင်ရမှာလဲဘုရား။နဝတကရာဒီလောကမြတ်စွာဘုရားကနော်။စာပေထဲမှာခေလဆိုတာတွေးနဲ့နိုင်တာ။ကျော်စရာကောင်းတယ်နော်တွေးပဲ။အဲ့တော့ကြီးတွေးနဲ့တူတဲ့နဝတကရာကိုဘာလို့မမောရမှာလဲဆိုတော့ကိုကတန်ကြာဝစင်းရဲ့ကထမြောက်ချင်လို့ဒီယူနီဖောင်းကိုဝယ်လာတယ်။ဒီကျင့်စဉ်ကိုကျင့်နေတဲ့ပုဂ္ဂိုလ်ယောက်ကလာဘတကရာဒီလောကဆိုတာကိုသူတို့ကိုသူတို့ရပြရတယ်မှာပြောပြီးလည်းတော့တရားမှာဟောခဲ့ပါတယ်တခြားစီပဲကိုသွားချင်တာကညာပဲလမ်းနိဗ္ဗာန်လမ်းကိုသွားချင်တာလာဘတကရာဒီလောကလမ်းကပြတ်ပြတ်လမ်းစัจကျင်ပဲကြည့်ပဲဗလာလည်းတတ်တယ်ဆိုစัจကျင်ပဲကြည့်လည်းတော့ရှိတယ်အဲ့တော့သစ္စာဘုရားပြောပြီးသားလာဘတကရာနောက်ကိုလိုက်ရင်နိဗ္ဗာန်နဲ့ဝေးမှာပဲနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ကလာဘတကရာဒီလောကရှားမှာပဲမပေါ်ရှားမှာပဲအဲ့ဒါသစ္စာဘုရားကတက္ကရာနာဘိနန္ဒီယတက္ကရာဘောကိုမမမောနဲ့နာမည်ကြီးမှုတွေမမမောနဲ့အဲ့ဒီနောက်ကိုလိုက်ရင်လိုက်လို့မစုံပိုင်းပိုင်းနဲ့နိဗ္ဗာန်ရောက်ကနေအပြည့်ရောက်မှာဝိဇိရောက်မှာအဲ့တော့ဦးဇနုကိုဘာလို့ရှင်းတာမကြည့်ဘူးကိုလိုချင်တာနိဗ္ဗာန်နောက်တော့နိဗ္ဗာန်ရောက်အောင်ကဘုရားဆရာကကာယဝိရိကတိစိတ်ကိုပြောင်းထူစားစိတ်တဝိရိကစိတ်ကိုပြောင်းထူစားဥဒိဝိရိကနိဗ္ဗာန်ရောက်အောင်ထူစားဒီမှာကျူစာအဲအဲ့တော့ယဟန်တော်တွေတက်ကမြတ်စွာဘုရားရဲ့အဆုံးအမတွေကအများကြီးပဲနော်ဒီလာဘတကရာဒီလောကဒီလောကရှားဝဲကောင်းပုံလေးနော်မြတ်စွာဘုရားဥမာအများကြီးပြလာတာလေးရှိတယ်ဒါကြောင့်ဦးဇနုကနိဗ္ဗာန်သွားချင်တဲ့ယဟန်တော်တွေကကိုယ့်ကိုအမြဲတမ်းတည်ထားဒါငါ့အတွက်အန္တရာယ်ပဲနောက်ချက်ပဲဒါငါလိုချင်တာမဟုတ်ဘူးငါသွားချင်တာမဟုတ်ဘူးဆိုတော့ကိုယ့်ကိုအမြဲတမ်းတည်ထားတတိထွက်သွားတာနဲ့ပုရုษေဆိုတာကဒါလေးတွေကမနှုတ်တတ်တယ်စောစောကတော့အဲ့ဘွယ်အားလုံးတွေ့တာရချင်တာပဲအဲ့ဒါကိုတတိလွတ်လို့မရအောင်ကိုကိုအမြဲတမ်းတတိနဲ့ထိနေရတယ်တတိလွတ်တဲ့လေးကနောက်ကိုလိုက်သွားတဲ့ဒီတတိဖြစ်သွားပါမယ်ဆရာတော်ဗျာဘေးဘုံဘေးလျှောက်ခွင့်ပြုတော်မူပါတရားယဟန်တစ်ပါးကပါရာဇိကကြတာကြပြီးတဲ့တခါတည်းဝင်မခံဘူးအဲ့ဒီယဟန်ကယဟန်ကိစ္စမှာကမဝါရီဝင်ဖတ်တယ်ယဟန်တွေနဲ့စွန့်အတူတူဖုံးတယ်နောက်ပိုင်းကျမှပါရာဇိကကြကြောင်းကိုဝန်ခံပြီးတော့ကိုရင်ဘဝနဲ့နေတယ်အဲ့ဒီကိုရင်ကလိန်ကဒင်ကဖြစ်ပါသလားဖေဟာကိုရင်ပါရာဇိကကြပါသလားဖေဟာဥဝိလာတာလင်္ကာရမဟာဝိဟာရကနဝါစကဟောင်အဲ့ဒါကပါရာဇိကကြပြီမဲ့ဝန်ခံသေးဘူးဆိုလို့ရှိရင်ကဲသူကဂျန်အသွင်ကျန်နေသေးတာတီလာအနှစ်ပိုင်းကတော့မရှိတော့ဒါပေမဲ့အကကျန်သေးတယ်တပင်းတပင်းလိုပဲလေတပင်းတပင်းအထဲမှာပိုးစားပြီးတော့ဘေးက6ကျွတ်သွားတော့အဲ့သူ့မှာပြင်မှာအခုအကကျန်သေးတယ်အထဲမှာတော့အနှစ်က
ရှိတော့ဒီတိုင်မှာရဟန်းတပါးဟာပါရာဇိကမှုကိုလွန်ကျူးလိုက်ရင်သူ့မှာတိလာနဲ့လုံးဝမရှိတော့ဒုတ်တိလာဖြစ်သွားတိလာမရှိတော့ဒါပေမဲ့သင်္ကန်းချစ်သေးတယ်အတူကိုလည်းတရားတွေရတယ်သူရဟန်းလို့ပဲထင်တာသူကလည်းတိတယ်ပါရာဇိကကြတယ်ပြောသူကမပြောဝမ်းမခံဘူးအဲ့လိုဆိုလို့ရှိရင်ဘိက္ခုပဋိညာလို့ခေါ်တယ်ရဟန်းဆိုတဲ့သူကဝမ်းခံမှုတောင်ရှိနေတယ်အဲ့လိုရှိတဲ့အတွက်ကြောင့်သူဒီရှားရဟန်းတွေတန်တူကန်ဆောင်ရဟန်းတွေလည်းဆွတ်စားတယ်နော်ဘယ်ကထင်တယ်ကမဖြစ်ဘူးဒါအသွင်ခိုးတယ်ကိုမခေါ်ဘူးအဲ့ဒါဒီသင်္ကန်းဒီသူ့ဘာကိုကောက်ဝေထားတာမဟုတ်ဘူးဆရာသမားတွေကသူ့ကိုပေးဝေထားတာသင်္ကန်းဒါကြောင့်သူဒီပါရာဇိကချက်သွားလို့လေဒီသင်္ကန်းမချုပ်ပဲနဲ့နေတာအသွင်ခိုးတယ်လို့မခေါ်ရနော်သင်္ခွေတယ်လို့မခေါ်ဒါပေမဲ့သူ့မှာပြည့်လို့ဖြစ်တာပေါ့နော်ဝီနီတော်ရကသင်္ကန်းထင်တယ်ကဖြစ်တာလို့ပြောတာပါဠိကကြာနေတာယုတ်တိတိပဲဆက်လို့ပြေးနေတာသူ့နေတိုင်းနေတိုင်းသူ့မှာအပြစ်တွေကြီးနေတာတိုင်းသူတွေသားတွေရေဆုံးလိမ့်စားနေတာလူတွေရချစ်ကိုခံနေကြတာဇာတ်ထဲမှာဂျင်ဝါကိုလက်နဲ့ထိုးတယ်ထိုးတယ်လို့တန်ဒုံတန်ခဲကြီးတွေနော်ဘီရေတောက်နေတဲ့တန်ဒုံတန်ခဲကြီးမျိုးရတယ်တူတယ်ဆိုဥပမာပြရတာမရှိတာဒါသူ့ဘက်ကအာဟုတူတူပါဝီနီပိုင်းကကြာတော့သူကအသွင်ကိုခိုးတာမရောက်ဘူးဆိုတာကိုဇာတ်ထဲမှာရှင်းတယ်အဲဒါပါဠိကကြာတဲ့ပုဂ္ဂိုလ်ကရှားရနေတယ်ကန်ဆောင်လုံးနဲ့တကယ်တော့မကြသေးဘူးလို့ဒီလိုပြောတာ။မကြသေးပါဘူး။ဆရာတော်ရှင်သူမြတ်ဖေဟာယူသေးစွာဖြင့်မေဘုံမေရှောင်းတွင်ထပ်မံပြုတော်မူပါဖေဟာ။ယဟန်တပါးကအမျိုးသမီးနဲ့အတူနေတာကိုမိတယ်။သူကိုယ်တိုင်ကလည်းပါရာဇိကကြားတဲ့အကြောင်းကိုဝန်ခံတယ်။ဒါပေမဲ့တချို့ယဟန်တွေကသူနဲ့အတူပေါင်းနေ၊ကံကြီးကံငယ်အတူပြုတယ်ဆိုရင်ပါရာဇိကကြားနေတဲ့ယဟန်နဲ့ပေါင်းပြီးကံကြီးကံငယ်ပြုတဲ့ယဟန်တွေဘယ်လိုအာဘတ်တက်မှာတလိဖြစ်အောင်အဲထင်ရှားသွားပြီလေကျတော့သူကာယကရှင်ကိုယ်တိုင်ကလည်းဝန်ခံတယ်ဘဝကျန်တဲ့သူကိုမြင်ထားပြီးဆိုတာဒီလိုဖြစ်တော့ပါလေအဲ့တော့ဆိုလို့ရှိရင်ဒါအတူတူကံမဆောင်တဲ့တော့ဘူးလေတိသွားလို့ပုံမှန်ကဘိက္ခုပဋိညာဆိုတာကဟိုမတိလို့ပါမတိလို့ကံဆောင်တဲ့တော့ပေါ့အခုကသူကိုယ်တိုင်ကလည်းဝန်ခံထားပြီးဒီလိုတိနေပြီဆိုတော့ဆက်လက်ပြီးတော့အတူတူကံဆောင်တာရလို့တင်တော့လို့လို့မရတော့ဘူးဒုက္ခအဘိဓမ္မာပဲဒီမှာဆရာဘုရားရဲ့စွန်ဘုံပြေဖို့အချိန်တွေချိန်မှာတင့်နေဘူးเนาะကျွန်တော်တို့ဒီအစီအစဉ်ကိုဆက်လိုက်ရအခမ်းအနားအစီအစဉ်နံပါတ်1ပါကျေးဇူးကြီးမြတ်လာပါတော့ဆရာတော်အရှင်သူမြတ်ဘုရားဘုရားတပည့်ရောခြေတော်ဥခိုက်၍ပြောင်းထားအပ်ပါလေဘုရားထိုင်းနိုင်ငံပတိုနံမန္တလေးစားတော်ဆိုင်မိသားစုမှာကိုဆိုင်နှင့်ဤငယ်တို့မှဦးဆောင်၏စီရင်ကျင်းပသောပထမအကြိမ်မြောက်ထေရဝါဒဓမ္မပူဇာတပင်မှာသာသနာတော်နှင့်အဆက်သောပစ္စည်းလေးပါအားလှူဒါန်းခွင့်ပြုတော်မူပါဘုရားဆရာတော်ဘုရားဤသာသနာတော်နှင့်အဆက်သော900ဘာမှဖြစ်ပေါ်လာသောပစ္စည်းလေးပါအလှကိုလှူဒါန်းပါ၏ခင်ဗျာထိုပစ္စည်းလေးပါအလှကိုကပိယကာရကကိုရဲထွန်းမှနေပြီးလက်ခံပေးနိုင်ပါရန်ယထာယခံအပ်ပါတယ်ခင်ဗျာသာဓုသာဓုသာဓုဆရာရှင်မြတ်ဘုရားယူသေးတော့ရှောက်ထားခွင့်ပြုပါရှင်ဗျာဒီနေ့ဒီနေ့တရားဝင်အတွက်ကိုဆိုင်ကိုဆိုင်နဲ့မန်အင်ငယ်မှာမန္တလေးစားတော့ဆိုင်မိသားစုမှာ900ပတ်တံမှာဖြစ်ပေါ်လာတော့ပစ္စည်းလေးပါအားပစ္စည်းလေးပါနဲ့အလို့ရှင်ဒေါ်ဆိုင်ဘုခေါ်ဒေါ်စုတိုင်းကချင်ပြည်နယ်ဗမော်မြို့မှာဆရာတော်အတွက်ဘတ်တထောင်နဲ့မှဖြစ်ပေါ်လာသောပစ္စည်းလေးပါ။ဝေလုံသူမိခင်ဖခင်အကိုငယ်တို့အားရည်စွေ၍တမိတစဉ်အောင်ခိတ္တပန်ကောင်းမျိုးမှဆုံးပရိသေအတွက်2000ဘတ်2000နဲ့မှဖြစ်ပေါ်လာသောဆုံးပရိသေဒေါက်တာစောနေမင်းမတ်အင်ဒရာတိတ်တိတ်သူတာကရိုးစစ်တို့မိသားစုမှဘက်2000နာမဖြစ်ပေါ်လာတော့ပညာရေးပရိသတ်တွင်လို့ဟာတပည့်တော်ထံလူလန်းထားပါသည်ရှင်ဗျာရှင်ဗျာလူရှိတဲ့အခါမှာတပည့်တော်ထံဖြစ်စေကပိယကာကအကြောင်းတိုင်းကပိယကာကထံဖြစ်စေလူခံတော်မူပါရှင်ဗျာ
ခန္ဓာစီစဉ်နံပါတ်5ရာဆရာတော်ရှင်သူမြတ်ဖျားဆရာတပည့်တော်တပည့်တော်မတို့ဤယနေ့ယခုထူထမ်းခဲ့ပြီးသောဒါနကုသိုလ်စတည်ခဲ့ပြီးသောသီလကုသိုလ်တို့တို့နှင့်အတူနာယုမတာပွားများခဲ့ပြီးသောဘာဝနာကုသိုလ်တို့အပါအဝင်ကုသိုလ်ကောင်းမှုအဆူဆူတို့၏အဖို့ပါပါတို့ကိုရေဆက်သွင်းချအမျှဝေပေးသနာတော်မူခြင်းအစီအစဉ်အချင်းကသမယဖြစ်ပါ၍ဆရာတော်ဖျားမဥဆောင်၍ရည်ဆက်သွင်းချအမျှဝေခြင်းအစီအစဉ်အားဥဆောင်နိုင်ပါရန်ရိုသေစွာဖြင့်ပြောင်းတောင်းပန်ကြောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဖျားအာလောကဆုံးတော်ကြအရှင်ဖျားရှိသူတော်စင်သူတော်ကောင်းအပေါင်းတို့ခင်ဗျာထိုင်းနိုင်ငံပတူနန်းမန္တလေးစားသောဆိုင်မိသားစုမှဥဆောင်ရေးစင်ကျင်းပပြုလုပ်အပ်သောပထမဆုံးအကြိမ်မြောက်ထေရဝါဒဓမ္မပူဇော်တည်နှင့်အတူဆရာတော်အရှင်အာဗရာလင်္ကာရမဟာဝိဟာရလေကူအရှင်သူမြတ်ဖရာမကြာရောက်ရေးဟောကြားပေးသနာတော်မူသည့်ထေရဝါဒဓမ္မပူဇော်တည်နှင့်သာသနာအကျိုးအလို့ငါဓမ္မဝိနည်းအမေးဖြေပွဲပြီးစီအောင်မြင်ခြင်းအားတောရဲသာသနာဤကဘာမှာကြာကြာတည်တတ်နိုင်ဖို့ရာရည်စိတ်တန်၍ဘုရားသာသနာစိတံတိတ်တုသုံးချိန်တန်တန်ဤညာစွာရွတ်ဆို၍အခန္ဓာကြီးအားအောင်မြင်စွာဖိတ်သိမ်းပြီးနိုင်ပါရန်လေးစားစွာပန်ကြားအပ်ပါသည်ဘုရားသာသနာစိရှိကံမရောကံတို့ဖြင့်မာယေတို့ကုမြာရှိခဲ့ပါပါကျေးဇူးစွာတောင်းပန်ကြပါပါ